ပြီးတာဆိုလို့ရှိရင်တော်လေးလုံလောက်ပါမြဲလို့ကျေးဇူးများတင်ပါတယ်ဟောဖျက်စီရစီတိုင်းကောင်းကြည့်ပေးပါစေအာမင်အာဒီလူမျိုးပညာရှိတဲ့လက်ထောက်ပေးပါဒီဒီတော့ဘာဘာဘာတပ်ပြီးတော့မှနူးနော်ဒီဘာနာတပ်ပြီးတော့မှဆက်ဆိုကြနော်ဟေးကျွန်တော်ပြင်စကားလို့နည်းနည်းလို့လုံးတက်တယ်ကျွန်တော်မျိုးသမီးလည်းခရင်ဖြစ်ခံနည်းပဲဒီမှာပြောင်းနေတော့ကြိုက်ခဲ့ဘူးလေနော်တပ်ပြီးတော့မှဘာကညောနေညောမေးရေးယောပေးအာတိုင်းနိုင်ငံဒုက္ခသည်စကားကိုဝါရီတချီခုအဲဆိုင်လို့ဆိုပြီးနော်မိတပ်တို့မှာခဲ့တာဆိုလို့ရှိရင်အာယေရှုပင်နဲ့ကျမ်းစာတွေကြိုင်ချလာကျမ်းစာအုပ်ပါတဲ့သူတွေလက်ထောက်ဒီခါကျမ်းစာပါတဲ့သူတွေလုံးလို့ကျမ်းစာမပါတဲ့သူလက်ထောက်မယ်ကောင်းလားနော်အဲ့ဒီတကယ်နာမည်ကြီးတဲ့Theologian Erickson ဆိုတဲ့ပုဂ္ဂိုလ်ကိုပြောလဲအဲရှင်သောဝိညာဉ်တော်နဲ့ပဲတွားပြီးမှလောကပတ်တော်မပါဘူးဆိုရင်တဲ့လေလွတ်လို့ဖြစ်မယ်တဲ့ဒါမဲ့တန်ရှင်သောဝိညာဉ်တော်မပါပြန်မဲဒီလောကပတ်တော်ကိုပဲဖတ်နေတယ်ဆိုလို့ရှိရင်6ကတဲ့တက်တာပဲရမယ်ဝိညာဉ်အိတ်6ပဲ6ကပဲတက်တာက6ကကရင်ဖြစ်မယ်တဲ့အဲ့ဒါကြောင့်တို့လောကပတ်တော်ကိုလည်းဆောင်မယ်ကိုယ်တည်းရှင်းတော့ဝင်နေတော့လည်းတော့ဆုံးဆောင်အသက်ရှိတဲ့စာလေးရမယ်လောကပတ်တော်လည်းရမယ်ဟာလေလေးရတယ်အဲကြောင့်ကျွန်တော်တို့အရင်ဆုံးလောကပတ်တော်ဖတ်ကြည့်အောင်เนาะအာဆာလံ133အပိုင်းရဲ့တစ်အာဆာလံအစရုတကရာတကရာတာချီတဆေပူတာခီလိုကျဲစာဖတ်တော့လားဒီနားလဲအောင်ပေါ့ခုနကခီဒီ၃ယောက်နားလဲအောင်ကိလိုကျန်းစာနဲ့ဖတ်တက်လာမဆန်းကြည့်တော့နော်ဆန္ဒအာဆေရုတ်ကရာတဲ့ပြည်အစေပုတ္တဆာလံတရား23ပိုင်းရဲ့တစ်ကဲတွေးချပြီဆိုတော့အဲ့ဒီတပိုက်ပဲဖတ်ရအောင်ဒီလီတော့ဒီနေတော့ဒီဘောလုံးရဲ့အမောင်းချပြီးရမှာဘောပေါ့ပြီအလုံးကြီးပြရတော့ပြီအာကဲဒီတပိုက်တွေတော့ဒီဖတ်တော့ရဲ့ချမ်းပိုက်ရောက်စတဲ့တို့ဖျားစီသူဝတ်ကိုကောင်းကြည့်ပေးပါစေ။အာမင်။ဟုတ်ကဲ့ဒီအသေးတော့ကျွန်တော်တို့ဆိုလို့ရှိရင်ပထမဆုံးရတာဖြစ်တယ်။သစ္စာရေးစတဲ့ခါမှာကျွန်တော်ဒီလာတဲ့ခါမှာသစ္စာရေးကိုတကယ်သိဖို့ရတော့မျော်လင့်တာဖြစ်တယ်။ဟာလေလေယ။အဲကြောင့်ဒီမှာရှိတဲ့ဒီအသေးတော့ဖြစ်မြောက်ဖို့အထူးသဖြင့်စုမြင်လို့ဒီမှာမေရီမြူးတို့အာမက်တူကမနေ့ညနဲ့မမလာတော့ပျောက်သွားတယ်ကျွန်တော်ကရှာလိုက်ရတယ်။ဒါပေမဲ့ဒီခါပြန်တွေ့ရတဲ့ကြီးစုတင်တဲ့မေရီတူးမြန်မာရှိလေ။အော်ဘယ်မှာရှိတယ်လို့ထင်တာသူကကျွန်တော်ချစ်တဲ့တဲ့ရောက်နေတယ်။ဟုတ်ပြီကျေးဇူးတင်တယ်အသိတော်ထူထောင်လဲဆိုတော့မလွယ်ဘူးကျွန်တော်လည်းကိုယ်အသိတော်စားတယ်ကျွန်တော်တို့အသိတော်ကအယောက်40လောက်ရှိတယ်ပဲကျွန်တော်စားတဲ့ချိန်မှာအယောက်လောက်လည်းစားတယ်အသိတော်စားတယ်မလွယ်ဘူးဒါကြောင့်ဒီအသိတော်ဒီချီဒီချီပို့ဆောင်ပေးတဲ့နံပါတ်1ဖရာကိုကျေးဇူးတင်တယ်လို့ဒီလူဟောင်းတွေအမခံလူတွေသူ့လူတွေဒီလူတွေကစားထားလို့ဒီအသိတော်ဖြစ်လာတဲ့ဆိုကျွန်တော်အများကြီးကျေးဇူးတင်တယ်အလုပ်ဒီအဖေအကိုချစ်လို့စားတာဖြစ်တယ်။ဒါကြောင့်ဘုရားကြီးကောင်းချီးပေးမယ်။ဟာလေလုယ။အသိတော်ကိုတည်ဆောက်တဲ့သူတွေဘုရားကြီးသင်တို့အသက်တော်နဲ့တည်ဆောက်မှာဖြစ်တယ်။သင်တို့ရဲ့မျိုးရိုးဆင်ဆက်တွေကိုဘုရားကြီးတည်ဆောက်မယ်။ဒါကြောင့်ဆက်လက်ပြီးမှခံခန့်ဆိုရည်တည်ဖို့ရတယ်။ဘုရားစီတိုင်းကောင်းချီးပေးပါစေ။ရှင်ဘောလုကပြောတယ်ငါရှင်ဘောလုဒီမျိုးစိတ်ကိုကျဲတယ်။အာဘောလုကတော့ရည်လောင်းတဲ့ဘုရားသခင်သားတွေကြီးထွားစီတယ်တဲ့။မျိုးစိတ်ကျဲတဲ့သူချုပ်ရှိအကြံဒီသစ္စာရဖြစ်လာဖို့ရအတွက်မျိုးစိတ်ချဲတဲ့သူတွေကြီးစုအများကြီးတင်တယ်နော်ဆက်လက်ပြီးဘုရားဆင်ကောင်းကြီးပြေးမယ်ကျွန်တော်တို့ဒီကဒီမှာလာတာရည်လောင်းခုလာတာဖြစ်တဲ့အာပေါ်လူတွေဖြစ်တယ်နော်ရှာတူးနုနုလာတဲ့ရည်လာလောင်းတယ်ကျွန်တော်လဲလာတဲ့ပြည်ရှိပြန်လာလောင်းတယ်ဒါမဲ့ရှိမှကျွန်တော်ဒီနေ့ပဲဘုရားဆင်သာပြောတယ်ရှိမှမျိုးစိတ်ချဲတဲ့သူတွေရှိတယ်အဲကြောင့်မျိုးစိတ်ချဲတဲ့သူတွေဘုရားဆင်ကောင်းကြီးပြေးပါစေမျိုးစိတ်ချဲတဲ့သူမရှိကျွန်တော်တို့လည်းအဲ့ဒီမျိုးစိတ်ရည်လောင်းခုလည်းမရှိနော်ဒါကြောင့်ကျွန်တော်တို့ရည်လောင်းလောင်းရည်လာလောင်းလေဘုရားရှင်ကြီးထွားစေမယ်တနေ့တော့ခါကြီးမားတဲ့ပြီးတော်တွေဖြစ်ကြပါအာမင်အာမင်ယုံကြည်ရဲ့ပါလားယုံကြည်ရဲ့နော်ဘုရားရှင်ကြီးထွားစေတဲ့လူကမဟုတ်ဘူးလူကကြီးထွားဖို့တော့ကြိုးစားနေလေပူပြီးပြန်မှန်းလေလေမောလေလေလူမှုရေးနဲ့လှုပ်လေလေနောက်ဆုံးမှလူမှုရေးနဲ့ပြန်ပေးသွားတယ်နော်ငွေရေးချင်းနဲ့တိဆောက်တဲ့သူတင်ရောက်တဲ့ခါမှာသုံးချပ်ပွဲသွားတယ်ဒီတော့တော့မှကျွန်တော်
สนับชาจริงแล้วนะคะนี่ว่าตีนอลีบ้ามาชินเลยเนาะสิจินามาสิกาโปรเลยมีกูอาบุบิตีนอลที่ชาลุบียาสิโปรลูมีเนี่ยไปชูซาเป็นตีซ่องเลยสิจินามาไม่ชินเราไปมาลูมีเนี่ยไปตีกงเจ้าชูเราไปมาชิมพุทธิตัตตะชิมพุทธิมามาฮาคาพุทธิตัตตะยินว่าชิมดิชิมตีนอลสุดยอดเลยมาจีนับเราไปมาฮาคาดิชิมตีนอลเป็นอะไรปีฟลามดิชิมตีนอลทีนี้มีเชียร์ตีนอะไรเป็นอะไรมาเชียร์นั่นตีว่าฮาฮามามาโซฟีตีนอ่ะโซฟีมาเป็นผู้ชายเลยที่เราคนมาเลี้ยงปีคุณน่ะโซตุ่มเป็นอะไรฮะโซตุ่มมีเชียร์เลยเวลาต่อชีพเลยที่เราเลี้ยงอ่ะโอ้นี่ปีคุณน่ะฟลามเดนมาเลี้ยงเราบุตรเราน้องลุงบังมีเชียร์ตีนอ่ะฮะฟลามเดนทำยังไม่ตั้งเว้ยทีนี้พอได้เลยโซฟีมีเชียร์ตีนอ่ะเนี่ยคุณน่ะก็เลยทำยูโซfirst so atino suma nu nu na me me ya ari cha le ma chuno le pilu lu ya me si si kaung le ka atino na me lu nyu na me ma ke lu me da kaung le si si chuno chuno le atino chu chaung le ka ica so international christian assembly suma chuno le lu nyu na ma pa kai ti atino tui de ka ma lu nyu na me tui ya hallelujah amen tsai yi lo me tui ya ti atino ma tsai yi de ke si si go phya si kaung chi pe ba si amen ha အကြောင်းတင်းတော်မှာနေတဲ့ခါမှာအရင်စားတဲ့သူကိုယူအယူတည်ပေးချောင်းမျိုးစိတ်ကျဲတဲ့သူတွေကိုယူတည်ပေးပါအဲဆိုကျွန်တော်တင်းတော်မှာစကားပြောတော့လာလွယ်ဘူးနည်းနည်းလေးမှမတော့ဆိုမျိုးစိတ်ကျဲတာကသူလဲဆိုကျွန်တော်စပြီးပြောလိုက်တယ်ဟာလေရနော်တခါတလေလိုအပ်ရင်ပြောရတယ်ဆိုတော့ကျွန်တော်အစီမမျိုးစိတ်ကျဲတဲ့သူကမလွယ်ဘူးသူတို့မျော်လင့်ချက်နဲ့လုပ်ရတယ်တက်စာရှိစွာတုတ်ပေးရတယ်ဒါကြောင့်တင်းတော်ဒီမှာကိုယ်အရင်ရောက်နေတဲ့သူကိုယ်ချက်မွေးတဲ့အသက်ကြီးသူအသက်ကြီးတဲ့သူပဲမဟုတ်ကိုရှိမှအလုပ်လုပ်တဲ့သူလည်းကျွန်တော်တို့ဆောင်ပြရမယ်။ဘုရားရှင်ကသူတို့ကိုနော်အထိုက်ပံ့လင်ကစားတုံးပြတယ်ဆိုတဲ့ကွာသူတို့ကိုကြည်ညိုဖို့လေးစားတတ်ဖို့ရန်ဘုရားရှင်ကောင်းချီးပေးပါစေ။ဟုတ်ပြီနော်။ကဲကျွန်တော်ညနာပြုစီမှာနေရဆိုလို့ရှိရင်ဒီနေ့အမေရိကန်နိုင်ငံရောက်တာဆိုလို့ရှိရင်ဒီနေ့ခွဲ Green Card ရပြီးတော့ပြီးမကြခင်နောက်ထပ်နည်းနည်းလောက်ဆိုလို့ရှိရင်ကျွန်တော်နိုင်ငံသားဖြစ်တော့เออแมดีอเมริกันอเมริกันနိုင်ငံသားဖြစ်တာแท้ก้องจีนနိုင်ငံသားဖြစ်တာတော့ကျွန်တော်တတိဝန်းသားအားရပီတိဖြစ်နေလို့မဲ့အကြအရောက်စီတိုင်းလဲအမေရိကန်နိုင်ငံသားရောက်ဖို့ကြိုးစားနေလို့ก้องจีนနိုင်ငံသားရောက်ဖို့လည်းအရေးကြီးတယ်ဆိုတော့ဘုရားရှင်နားလည်းပြုပေးပါစေအာမင်ဟာလေလုယာအာမင်အကြောင်းစားမှာတော့ရောက်ကြတယ်ကျွန်တော်ချီကာဂိုမှာရောက်တယ်ဒါပေမဲ့အဲ့ဒီမှာကျွန်တော်စကောင်းတဲ့ကဘုရားရှင်ကျွန်တော်လို့ဆိုတယ်အင်ဂျင်နီယာကျွန်တော်တော့system fast up နားလောက်တယ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကအသိတော်ထူထောင်ဖို့ဖြစ်လာတယ်အကြောင်းကျွန်တော်အသိတော်အပိုင်အသိတော်လို့ပြောတော့ကိုယ်တိုင်ထောင်တဲ့အသိတော်မှာကျွန်တော်ပါတာလုပ်နေတာဖြစ်တယ်ဆက်ခါဆက်မှာကျွန်တော်ညောင်လောက်နဲ့စားတယ်ဘူးဆိုလို့ရှိရင်လေအယောက်၄၀လောက်ဖြားပြီးပြီးရဲ့အခုနောက်ပုံသေးရင်ကစကုန်တော့ကျွန်တော် 41k ကျွန်တော်ကိုယ်တိုင် pension plan ဆိုတဲ့ 41c အဲ့ဒါလည်းဖြားပြီးချပေးတယ် life insurance မူတော်ဆောင်တယောက်နေနဲ့အထက်ကနေအမေရိကန်အစိုးရအိမတ်ပြုတ်မူတော်ဆောင်တယောက်ဖြစ်တာကောင်းတယ်အလားမှာ၄ချက်ပြ30ပဲပေးရတယ်အခုချစ်ချင်းတည်သွားရင်5000လောက်တော့ရမှာဟာလေအဲကြောင့်အမူတော်ဆောင်လာဆောင်လာဒါကြတင်းတော်နေလည်းနောက်မှာဒီဒီဇိုင်းကြီးလည်းကျူးဆဆရာအများကြီးရှိတယ်တရင်ဝင်အိမတ်ပြုတ်ခါရောက်ပြီးရည်ကြီးတယ်ဘာနေလဲတရင်ဝင်ရှိဖို့ရည်ကြီးတယ်အမူတော်ဆောင်နေတဲ့အထက်ကအိမတ်ပြုတ်တဲ့အမူတော်ဆောင်နေဖြစ်ဖို့ကောင်းတယ်ပါလို့လေဒီနေညာမှာဆိုင်းစတန်ဒတ်နဲ့အားလုံးက credit ဒီဘက်တော့လည်းဆိုရတာနော်ဒါလည်းကျွန်တော်နေညာပြောချင်ပါတယ်ဒီနေ့လိုမျိုးကျွန်တော်လာတဲ့ချိန်မှာကြီးစွာကြောင်းဆရာတပါးဆရာရင်းပြီးဆိုပြီး Exodus Refugee Case Worker ကိုဒီနေ့တရားဟောပေးတာဖြစ်တယ်သူကတော့ဖလမ်းလိုပဲတားတဲ့ခါကျဖရာဖလမ်းလိုဟောမယ်ဒါပေမဲ့သူ့အမျိုးသမီးညီမလိုပါတာပြန်ပေးမယ်ကျွန်တော်တို့တင်းတော်တွေလည်းနော်ဒီမျိုးပေါင်းစုံသဖြင့်ပြည့်နေလားနော်ဒါကြောင့်ဒီမှာကျမ်းစာထဲမှာပြန်ဖတ်မယ်ဆိုလို့ရှိရင်ညီကိုတို့ဒီတညီတမြွတ်ချဲနော်အတူနေချတဲ့ခါမှာဘလောက်နော်ကြည့်လို့ကောင်းတယ်ဒီစကားစကားလေးဆိုလို့ရှိရင်ဘလောက်နှစ်ထောင်အားရစရာကောင်းတယ်ဘလောက်ပီတိဖြစ်စရာကောင်းတယ်တဲ့အရာကြီးကအမြင်နော်ဒါကြောင့်ညီကိုဒီဆိုတဲ့ခါမှာကျမ်းစာထဲမှာညီကိုရှင်ပေါ်တယ်ဒီကိုပြေကတူတူသူကညီကိုလိုပဲလုပ်နေဒီခက်ကြမှာကျွန်တော်ရှိမှာ Raven မတိုက်မနေနိုင်ဘူး Raven David Mundo Barcova နာ
亲自被加多了，这样我们这个是没加养上了，哎。อันนี้ลีเดียเนี่ยทําให้อีโนชิพอลุบาร์โดตัวเรดเนี่ยมีเรเวนยีชูโดเนี่ยตัวมันก็เรเวนปีตรูโดเนี่ยโตไตคาโรยะเสียยอห์นนี่แหละตัวมันขอเจ้าตัวนี้กูชิพอลุบาร์โดไปขอเจ้าแล้วเจ้านี้กูตีนหลุดต้องพอล่ะตัวอะเรายังตบโจจาจานี้กูรู้ขอจานี้กูอุเตมังทุนเนี่ยเราเจอเราได้เจอเสียจีดิไลฟ์อยู่นี่จ้ะအာဒါကြောင့်ခီးရှုတော်မှာဝယ်ရမြောက်ဆိုကျွန်တော်တို့ကရှိမှတော့ထဲ့ပြီအာမင်ဒီနေရာမှာကျမ်းစာအဓိကပါပြောရဲမြေကိုယ်တို့သစုတစ်ထည့်နော်သစုတစ်ဝေးထဲမှာအတူတကွာစီးစီးလုံးလုံးနေတဲ့အခါမှာဘလောက်ကြည့်လို့ကောင်းလဲဘလောက်နော်နေထားအားရဆရာကောင်းလဲတဲ့ရောက်စီတန်ပြစီကောင်းကြည့်ပေးပါစေအာမင်အတူတကွာနာနေတဲ့အခါမှာမတူညီတဲ့အတိုင်းဝန်ကမတူညီတဲ့လူမျိုးတီးတီးတွေဒီလိုနာလာနေတဲ့ခါဘုရားသခင်ဒီမှာဒီဓမ္မကြီးလို့ကောင်းတယ်။အာမင်။ Titanic အားချက်ဓမ္မကြီးလို့ကောင်းတယ်။အာမင်။ Hallelujah ။အာမင်။ Hallelujah ။လက်ခုပ်တီးပြီးဘုရားသခင်ကိုချီးမွမ်းဆုံးပါပြော။ဒူရီယောမြေမာမိမာရအဆမကျတော့ကျွန်တော်တို့ကပိုက်ပင်ကိုချေချေပြတ်ပြတ်ပြစ်တယ်။နောက်ပိုင်းမှာတဖြည်းဖြည်းနဲ့ညင်သွားတယ်ခဏလို့။နော်။ဟာခါ။ဆိုရင်တော်ပြီပေါ့။ဟာခါ။ဆုပ်ပြေပြန်လာတယ်ဆိုပေရုပ်သူနဲ့ပြန်လာသေးတယ်ချင်းဆိုရင်တော်ပြီပေါ့အဲ့ဒါမှတီးတွေဖလားနေထပ်ပါသေးတယ်အမမမြန်မာဆိုရင်တော်ပြီပေါ့အမလူမျိုး135မျိုးရှိတာအမေမြန်မာထက်အပြည့်ပြည့်ပြန်ဆင်းသွားတယ်အနေချင်းဆိုရင်တော်ပြီပေါ့အဲ့ဒီတင်း AG ဆိုရင်တော်ပြီပေါ့အဲ့ဒီချင်းနဲ့တစ်ခါပြန်ဆင်းလာသေးတယ်အခု UPC ဆိုရင်နပါဖြစ်သွားတယ်သူတို့ UPC နဲ့တကယ့်အစ်စ် UPC ရဲ့တကယ်စကားလည်းပြရင်ကျွန်တော်လည်းမချောက်ဘူးဒါပေမဲ့ကျွန်တော်တို့စီမှာ UPC လည်းမခုရှိလာပြီနင်တို့ကပါလဲကွဲကွဲတာပါလဲဘာမတူတာရှိလဲဆိုကျွန်တော်တို့က UPC အစင်းတယ်ဒါဆိုသူတို့ကတူလာဆိုရင်မဟုတ်ပါဘူးတဲ့ဒါဆိုသူတို့ကတူမဟုတ်ရင်ရောသူတို့လည်းအစ်မဟုတ်ဘူးလားဆိုကျွန်တော်လည်းပြောသွားတယ် UPC တော်မှကျွန်တော်တို့စီမှာမခုရှိဘူးနေချင်းပြင်းတော့လည်းမခုရှိဘူးကျွန်တော်တို့နော်အာကြီးဆိုတော့ဟာခတင်းတော့ပေါ့ဒါကမော်လ600လောက်ပါလို့ရှိတယ်။ PIC ကြီးတော့ပါလို့ဆိုပြီး။အားတင်းတော့ဆက်ချကတူဆိုလို့600ပြည်ရှိပြီ။ဒါပေမဲ့လူမျိုးတစ်မျိုးထဲတော့တင်းတော့မှာပါတာတဲ့ကျွန်တော်အနေနဲ့လူမျိုးပေါင်းစုံပါတာမျိုးကိုဦးစားပေးတယ်။ကိုလည်းကြိုက်တယ်။ကျွန်တော်စုပေါင်းတယ်။ကျွန်တော်အင်းတော့နောက်နောက်လေးမှာကျွန်တော်မြန်မာစီစီနဲ့ဖွင့်မယ်။အင်္ဂလိပ်စီစီနဲ့ဖွင့်ဖို့ရည်ရွယ်ချက်ရှိတယ်။ပါလေရှိအဲ့ဒီမှာလူမျိုးပေါင်းစုံရှိရမှာဆိုတဲ့ချက်နဲ့ထားတာနော်အခုဟာလာမြစ်ချီတီတော်ဆိုတဲ့ခါကျကျွန်တော်ဘုရားကျောင်းသွားချင်တယ်ရှိမှာဟာဟာမြင်တဲ့ခါကျတော့ငါဟာဟာလို့ဆိုပြီးတွားတော်မှာတွားရဲတော့တခင်ယေရှုတော်ဟာဟာယေရှုမဟုတ်တဲ့လဲလာရဲတော့ဘုရားယေရှုကလည်းအေးငါလည်းဟာဟာမဟုတ်ဒီနေ့ငါမလာတော့ဆိုပြီးတခင်ယေရှုမပါချင်တော့ Christian worship လုပ်နေတာကနေပြန်ပြအာအရာဟောင်းရတာပဲငေါ့ပြောကြသေးတယ်အမမတ်တခင်ယေရှုမပါတဲ့အစည်းအဝေးမျိုးဖြစ်တတ်တယ်လူမျိုးပေါင်းစုံတစ်ဖက်တို့ဆိုင်ဆိုတို့ဆိုတာကျွန်တော်ကြိုက်ဆုံးဟာလေလုယာအာမင်ဂျင်းလည်းရှိတယ်တစ်ဖက်ခါလည်းအဆုံးတုတ်တယ်တစ်ဖက်တို့ကဘလောက်ဆားလို့ကောင်းတယ်ဒါပေမဲ့ပဲတမျိုးထဲဆိုင်တယ်လို့ဖြစ်တယ်ပဲအာမင်ရောဒါကြောင့်အတင်းတော်ဆိုတာကျွန်တော်တို့အနေနဲ့နာမည်မျိုးမျိုးတတ်ပေမဲ့ခရစ်တော်ကအတင်းတော်တပါးပဲရှိတယ်အဲ့ဒါသူခန္ဓာနဲ့ယူလို့ထားတဲ့အသိတော်ဖြစ်တယ်။ဟာလေလုယ။အဲ့ဒီတော့နဲ့ယူဝေထားတဲ့အသိတော်တပါးပဲရှိတယ်။အဲ့ဒါခရစ်တော်ရဲ့အသိတော်ဟောတဲ့။ဟာလေလုယ။အဲ့ကြောင့်အသိတော်ကိုဒီဆောက်တဲ့အခါမှာသတိထားပါ။ခဏလေးလူမျိုးဆွဲနေတဲ့ပတ်စံနဲ့တွေ့တဲ့လူမျိုးကြီးနဲ့အမျိုးနဲ့အိမ်ဝိုင်းနဲ့ဆောက်မယ်ဆိုလို့ရှိရင်တဲထဲမှာတဲပေါ်မှာဒီဆောက်တဲ့အိမ်လိုပဲဖြစ်ပြီးလေပြည့်မှုနိုင်လာတဲ့အခါမှာပြန်ယူချထားမယ်။ရန်စာပြောတာကျွန်တော်ပြောရမှာ။အာမင်အာမင်ဒါပေမဲ့ကြောက်ပေါ်မှာတည်တော်အိမ်ဆိုတာသူလည်းလေပြင်းမှုတိုင်းတော့လာတာပဲချမ်းသာရပြောလို့ဆိုရင်လေပြင်းမှုတိုင်းနေလာတယ်ဘူးလဲရွာတယ်ဒီခုစလုံးလာတာတော့သူပဲဘူးလဲလာတယ်လေပြင်းမှုတိုင်းတိုက်တယ်ဒါပေမဲ့သူ့မှာထူးခြားချက်ကမပြူဘူးဗျမပြတ်ဘူးဘာလို့လဲသူ့ရဲ့အခြေခံအုတ်မြစ်ကကြောက်ပေါ်မှာတည်တယ်တဲ့အဲ့ဒီကြောက်ပါပါလေသခင်ယေရှုဒါကြောင့်အသိတော်ကိုသခင်ယေရှုအပေါ်မှာပဲတည်ဆောက်ချင်ဆုံးဘောတူပါလားဘောတူနဲ့ခုတ်ကြည့်ကြရအောင်ပြည့်တယ်ဒီမှာပေါ်ကြည့်ရအောင်ဒါကြောင့်
ကျွန်တော်လည်းတင်းတော်ဒီဆောင်တဲ့ခါမှာဆောက်ပိုင်းနေမှာငါတင်းတော်ဆိုပြီးကျွန်တော်ပြောခရစ်တော်လည်းကျွန်တော်ချက်ချင်းစကားပြောသွားတယ်အေးဒီမူနေ့တင်းတော်ဆိုရင်ငါချမ်းသာသေးမှာပြောတာနေ့တင်းတော်ကငါဒီဆောင်မယ်လို့ပြောပဲနေ့တင်းတော်ဆိုနေ့ကနေ့နေလည်းဆောင်ပိုင်းနေအခုတော့ကျွန်တော ਮੰ နေပဲပြန်တောင်းမှလိုက်ရတယ်အဲ့ဒီမှာလေးအိမ်နောက်ထွက်သွားတယ်ကျွန်တော်ငါလို့ပြောလိုက်တာလေးအိမ်နော
ตามแม่ซ่าเลยนะจินเราอ่ะง่าสงาตีทองท่าเนนุเนี่ยอะตะช้องจ้ะกูนี่ไม่ไปมึงจินเราโกแค่ได้หาอยู่สิอะหลุงง่าตีนเราลุโปไล่ตังตะไอ้เนี่ยอ่ะถั่วบ่าได้สิกูรอคุณเราบ่สุบิเนี่ยท้องมาเนี่ยอะเนี่ยพะยาจิถ้าสุรุษิตีตีนเราไม่ตุหาเลยกูรอตีนเราดีเอ๊ะถ้าสุรุษิตีนเราไม่ตุหาเลย แล้วเช่นที่เวลาได้เข้ามาลุงเวลาอยากจะสิ่งเนาะตีนเนาะลุงชี้อะไรดิที่เราเล่นเชียงอะไรดิตีนเนาะคือเนาะจีโน่ชิมาตีตีนเนาะตีเนี่ยสุดที่จีโน่ตีนเนาะคือเนาะตีนเนาะลุงชี้เลยตัวเลยจีโน่ไม่ชิ้นกันตัวเนี่ยแต่ใช่ไหมจีโน่ตีน้ำไปเลยจีโน่ตีอาตัวหอมเลยตีตีนเนาะคือเนาะตีชาเลยตีนเนาะไงจีโน่ไม่ชิ้นที่มาตัวมาโกบีโน่ทำโกบีตัวเต็มมาสุดที่เข้าตัวได้จีโน่ไปลุงเล่ยังไม่ชิ้นไม่ชิ้นเนาะ ตีนอไม่รู้เลยสอันนั้นทำทำมาตัวนี้ยังไม่ได้ชิโน่ที่อีช้ามาชิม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 ชิ
ตอนนี้ขึ้นไล่ยังไงได้ทําอ่ะฉิฉิเนี่ยตาตึกนี้ดิถอดอ่ะโหนะจะจรเตียเนี่ยเปลี่ยนตัวสมเสียย่อมมาป้าเอ๊ะทําไมล่ะสอมาป้าหญ่าดิขึ้นน่ะเอ็งโนอ่ะจรมาป้ายมาปี้กูติเต็งเนาะจรท้าให้มาผิดกูขยี้ถั่วเองปะสมัครได้ขึ้นน่ะคุณน่ะดิอไม้ดิเปลี่ยนชูยามสุขึ้นจรเสิกไม่ชอบเปลี่ยนตัดชี้ลงยามสิกไม่ชอบตาจังจรตะนิดจรลงจรเต็งเนาะกูไม่ทายเอง ดาบิเมะคริโตเนี่ยตีนเนาะสุดาพี่มาตันชี้ตัววิญญาณตานี่ดีตีนเนาะตู้เนี่ยตะกูတော့อาพี่ตีซ้อมตัวไปเลยชื่อจริงๆคําว่าจนท้าออกมาจนพี่สั่นตะละตะขาถั่วละกูถั่วแล้วถั่วอตันเนี่ยเสียไม่ชินเนาะกูรู้รู้ถั่วได้เลยจนมานาดิอ้าวอีโหมาตีนเนาะสุดาคริโตอ่ะเป็นตีซ้อมลงยาละกูไม่ชินเฉยมาตีนเนาะกูรู้ถ่ายจนไม่ชินเนาะกูก้าวไปลงทีนะแต่เจ้ากูรู้โหดเด ကတော့ငါငါတင်းတော်မူတိဆောက်မလို့ပြောထားတာလေကျွန်တော်တင်းတော်မှာမဟုတ်ဘူးလို့ခိုင်လက်ကကျွန်တော်မရှိတဲ့ချိန်မှာတန့်ရှင်းတော်ဝိညာဉ်တော်အထူးတော်ရှားနေတာတွေ့ရတယ်။ဒါကြောင့်သူတို့တွေလူတော်ပုံများတယ်ဆရာမရှိလူတော်ပုံများတယ်လူငယ်တွေကပိုတက်ကြတယ်ဖရစ်ရှင်ဝိစီကိုကောင်းတယ်ဆိုတော့ကျွန်တော်ခင်ရဲ့လို့ထင်တယ်။ဒါပေမဲ့ကျွန်တော်တကယ်တရားမရောက်မိလိုက်တဲ့ခါတကယ်ပဲဖြစ်နေတယ်။ဒါက
ခရစ်တော်ကနဲ့သင်းတော်ကိုငါတိဆောက်လို့အတိမပေးဘူး။ငါသင်းတော်ကိုငါတိဆောက်မယ်။ဤချက်ပေါ်မှာငါသင်းတော်ကိုငါတိဆောက်မယ်။မာနနိုင်ငံတော်မှာဥစ္စာရှိ။ခရစ်တော်ရဲ့ကြောက်ဆိုးတဲ့ပေါ်မှာတကယ်တိဆောက်တယ်ဆိုလို့ရှိရင်အသင်းတော်ကကြီးထွားဖို့ပဲရှိတယ်။အာမင်။ဒါကြောင့်ခရစ်တော်ကသင်းတော်ကဲရဆွေမိမယ်ခရစ်တော်ပါလို့ယူတယ်။ခရစ်တော်ပါလို့ယူတယ်။သူဒီကရှုလူမျိုးလို့ပြောကြတယ်ဒါမဲ့မင်းရဲ့သင်္ခါပိရိယာမှာကျတော့ခရစ်တော်ဒါဆိုရင်ခရစ်တော်ကသူကဒါဆိုလို့ရှိရင်ယူလူမျိုးဆိုရင်သူ့ဖေယူပေါ့ဒါပေမဲ့ယောသနဲ့မေရီနဲ့သူတို့မိချုံတောင်းဝတ်ဆက်ဆံပြီးမှတော့ယူလာတယ်အဲ့ဒါဆိုလို့ရှိရင်ယူစစ်မှာဖြစ်တယ်ဒါမဲ့ကျမ်းစာအမှကျမ်းစာထဲမှာတန်ရှင်းသောဝိညာဉ်တော်သူ့တတိပီစီတယ်မေရီကတန်ရှင်းသောဝိညာဉ်တော်အားဖြင့်တကူအားဖြင့်ကိုဝင်ဆောင်လာတယ်ခရစ်စတန်အဲ့ဒါကြောင့်ယောသရဲ့ပြည်စံမှာမပေါဘူး။တန်ရှင်းသောဝိညာဉ်တော် DNA နဲ့မျိုးလာတာကဟာလေလုယာ။ယောသ DNA တစ်ဆင့်မှာမပေါဘူး။ဒါကြောင့်သခင်ယေရှုကိုယူလူမျိုးလို့ပြောလို့ရတယ်။ဒါကြောင့်နေတော့ဒီကလောကီသားလို့ပြောတာ။ငါမူကအထက်ကနေလာတာလို့သူကခဏခဏပြောသွားတယ်။ဒ
Yeshua dulu le bapalu nyuma balu le wa ateka lu. Bayaye lu, bayaye ta. Kacho, ima lu nyuri miyaisi ni mapia, chingia ki yichini, shiki me, miyaisi ni ma lu nyuri miyube shiye. Tu go tire, tu go yungjide, bayalu ne, sada go yungjide, sada naku, teka ko laide, sada lu. Gini miyube shiye. Aku nale cai, tekau mabe. Haleluya. Amen. Nale cai lu, tino ni mah mengi mendepsi ni. Taja, apa itu le solusi? Nia suri adi ikut mana beri, cilu me siapa ni resmi kau mabe. Apa itu? Cilu pakian apa mabe cipte? Miro pia, amen. Taja tu tal miri solusi cilu, ngingin tete. Tupaki itu budi to, tupaki itu uye, tari tadi mije kicar itu aja nalu. Alu cici kini jawab kita sesuatu ya. Di mana sahaja malah ada time, tapi ini jam yuteng silu ni nyusuan ni dia kama. Ini mana time cido kau ni lepas yang kau dulu, no? Cino ni dia lo, jam yuteng jam nami gu, mac, jam yuteng jam nami gu, mac dia di lo budi tahu nari cek, jam yuteng bau sum. ที่เขาทำเนี่ยที่เราไม่รู้สึกว่าเขาเนี่ยที่เราที่เราไม่ชอบเลยที่เราสังเกตสุดเอาเนี่ยอาจารย์ที่เราเสนอมาเมื่อเดือนที่ผ่านมาอเมนอาจารย์ลูกมีความสุขชีวิตเขาเสียแต่ความสุขในลาภอย่างนั้นยินดีมีความสุขเสียในนามอะไรล่ะอะไรเรามีเนี่ยยินดีมีความสุขเสียในลาภที่เด็กใครก็น่าเลี้ยงเราได้อะไรมาจีนเราหนี้ตายเอาสาวจูหนี้ตัวเอง เอ็นทาวยี่เลนี่อะไรสาวตาชี้ยี่เสียหรอสาวโจนี่ตัวเบ้เอ็นทาวยี่เลนี่อะไรบาลีภาษาเลยอะไรตุ๊กชิล่ะนี่ตาบาสีดีไหมเนี่ยจะเอ็นอ่อนดูมีความสุขเองก็น่าความสุขนี่ชี้เอเจียลาเรียกมากีตาจัวเอียนตีลุยเลยปลุกสุดจิตตัวเองเอียนโตเลยปลุกโตชูจ้าลูกของกองแต่ไม่ใช่ แต่เจ้าสิ่งไหนที่เราไม่รู้ท่าจะอะไรมาเตียงมาเปลี่ยนลุ่นเนี่ยมาท่าจะอะไรเลยอะมาสตาร์ฮีลีเนี่ยนั่นตายอะไรสักสิ่งกี่ตัวแต่เจ้าอะไรมาสตาร์ที่อะไรคริโดว่ามาสตาร์เนี่ยมาท่าพี่อะไรคริโดมาสตาร์ฮีลีเนี่ยแต่เจ้าว่าฮาเลลูยาไอ้คนที่มีพยานที่จะช่วยเจ้าอะคือที่เราเสียชีวิตที่เราเล็กกันเนี่ยมีชีมาบุญละเนี่ยที่เราบุญสัตย์นี่ชีทำไปแม่ที่เราจีบจีบินละเนี่ยจะเอจี อาจารย์ชโนเลยชโนตีนอจีทองด้วยค่ะชโนเอจีที่เป็นพยานที่อะไรกุลกันอะไรลุลุตัดเลยชโนตีนอดูจีรีนี่ชิ้นยิ่งเลยชโนเอจีเลยอะคุณชโนเราเทคอาเซตด้วยอะไรเอจีแต่เมื่อนี่ชิ้นเนี่ยวุ่นมาชโนเอจีพูดเลยเจ้าชโนน้ำมันต้องมีอะไรชโนพยานที่อะไรกันนักสเวรีกูชอบเด็กคนชโนตีน้ำไปนี่ละ เอจีเนี่ยเอจีบอกว่างั้นสิมาลาดีกว่าเอาล่ะสิเนี่ยเช่นนั่นแต่ว่าลาไม่สุขเขาคุณจะที่ปอมลาดีแต่เนี่ยพี่ที่นั่นแต่ประกาศเป็นรูปพี่มาเลยพี่เลยชิโน่เอจีพูดดีชิโน่ก็งั้นเอจีที่นั่นทุกท่านนั้นลาดีงั้นสิมาเนี่ยเอจีบอกว่าชิโน่แล้วเมื่อลาแล้วว่าดิฉันไม่ได้ลาชิโน่แต่ที่นั่นดิฉันเนี่ยยาวไปเอจีเจ้าเนี่ยตัวเองได้เลยดิฉันชิโน่ดิฉันเสียชีวิต ยาดีเหี้ยใครกันนะสวยมีชีเนี่ยชูเท่าไรนิ่งนิ่งชูเท่าไรเดียร์เหี้ยแต่เจ้าชิโนตุลูกคู่ดีลูกเดียร์เดียร์ชิโนทุกยี่สิบสามอภิสูรชิโนลาคิปปี้ราสุขสินดีนิชิลอตินาเดียร์เบปปี้ราเอจีเอตินาดูจีเดียร์ชิโนตข้ามาเลยตัวเองมาเป็นผู้เดียวแต่เจ้าตะขี้ยี่สิบเอ็ดตัวจูรุยี่สิบจูรุยี่สิบตัวเลวะฮักการ์มาอีบอซาตินี่เลยพร้อมเสียตัวจู แต่เป็นแม่จูรุยูเรียนเป็นตัวเลวากาเรกุมาตัดดาแต่ขี้ชูเลวากาเรตีมีออร่าเลจูรีแต่แม่คุณตู้ก็ยงจีพิมาพยายามมาเยาว์เลตุเรียเฮเลต้าลูรีจูรุยูเตียวมาเป็นสิบจีมาขี้ชูคุณอะไรเลยลูยูเนตัวเป็นสิบจีตู้กูเป็นตัวจูรุยูเรียคุณจะที่ไม่ยงดีแต่จะที่รู้สึกไปมาลงมาตัวเก่าอยู่เข้าพิมาในยังพิมา Mesia cuala ba, Mesia cuala ba, semenit
မိုးလေးနဲ့ချိန်ကနေညနေထိဆူတောင်းသေးတယ်သူတို့ခရစ်တော်ကိုခုတည်းကမရှိရလို့မလက်ခံသေးဘူးဘယ်ချိန်ထိလဲခြေဆုတော်ကာလာပြီးမှပဲသူတို့ကမျက်စိကပြန်ပွင့်လာတယ်ခြေဆောင်ချင်းရောက်တဲ့နေ့မှာပဲသူကစံစာထဲမှာပြောတာနော်ဘာလို့လဲယောမခန်းကြီးစစ်သိခဲမှာအေလင်ပါလူမျိုးတပါးမျိုးသားတွေကဲတင်ချင်းရောက်ဖို့လို့ကသူတို့မျက်စိကိုခက်တာခဏ꿰ထားခိုင်းတယ်တဲ့အဲ့ဒါပါတယ်ယောမခန်းကြီးစစ်သိကိုချိန်ညံ့တာဒါကြောင့်ကျွန်တော်တို့ကဲတင်ရဖို့ကဲတင်ချင်းရဖို့ဂျေဇုတော်ကာလကိုဖွင့်ပေးတဲ့ချိန်မှာသူတို့မျက်စိ꿰နေတယ်နေထွက်ရရမှာနေထွက်တဲ့ချိန်မှာအနောက်ပိုင်းမှာနေရောက်ပြေးနေတယ်ညဖြစ်နေတယ်အခုကျွန်တော်တို့နေဒါပေမဲ့ဗမာပြည်မှာညအဲ့ဒါမတီးဘူးကျွန်တော်ဒီအမေရိကန်နိုင်ငံရောက်တာကျွန်တော်အချိန်မူးသွေးနဲ့မနစ်၄နိုင်မှာကျွန်တော်မိအဖုန်းဆက်တယ်တလီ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 အာဒီမနစ်၄နိုင်ချင်းမှာဘယ်သူကိုဆက်ရလဲဆိုပြီးစိတ်တော်ဆိုးတယ်ဘာလို့လဲအဲ့လိုမြောက်မကင်မှုဆိုနေပြန်ဆက်ပြန်ပြန်ဆက်တယ်အမကင်ရနဲ့အေးဒီကအမေတိုင်းဖြစ်နေခုနလူပြောပြီးတာတမဟာအေးပြန်ပြီးအမေရဲ့အမကစကားပြောတယ်သူကလည်းခွားရနဲ့ပြောပြောကျွန်တော်စီမှာအချိန်ไอ้ตองไหลน่ะอเมดีเนียมามะเน4นาทีตูรู้ว่าเนี่ยนี่4นาทีตูอ่ะไม่ติดตูรู้ฉิ่งแน่ฉิ่งพี่จรเราไอ้แม่ฉิ่งโหแท้ไม่ซินาเราเสร็จอ่ะแจ๊ะแต่เราก็ตะนายตะนายแล้วชื่อตูไม่ว่าเองบารู้แหละตาเดียวดีตาเดียวไม่ชื่อล่ะตูก็โลกูไม่ว่าหรอกไอ้เปียวนี่ตรงนั้นแต่แม้ทีมายังไอ้ฉิ่งลงแล้วซูมาอเมยทีมามะเน4นาทีโอ้ล่ะอ๋อโหล่ะไม่ติดมุสุบิเอ๊ะน้ามาไปเปลี่ยนสิทธิ์ออกเลยสุดแล้วผิดตัวดีโลเว้ยอะคูนี่แหละผิดเฉยมาคุณน่ะดูมาหนีเลยดีโลเว้ยฉันเราตะบ้าမျိုးသားတွေစီမှာကဲတင်ချီချီစုတော့ကာလာတကားဖွင့်ပေးနေတဲ့ချိန်မှာอิสราเอลနိုင်ငံအမောင်ကာလာကြီးချတယ်သူတို့အဲ့နေတယ်ဒါကြောင့်အမေရခစ်လို့ချီချီတို့ချီစုတော့ကာလာအမြင်နဲ့ရှိမှာမဟုတ်ဘူးนี่แหละชื่อที่7นายปีนมาตัวเว้ยญา7นายซุซุปาว20นายไปเยอะพอมาจากที่เจอเราญากาลาที่เปลี่ยนช่องนี้อันนี้มาอีติลาเลยไอ้นายน่ะตรุญศีเปลี่ยนป่วยมั้ยตรุสิมาหนีเปลี่ยนถั่วมั้ยสุจันทร์สายีปิดาถ้าจองอเชิงคิดตะขณะยะได้ปิจีซุโลกาลามากုံซูขึ้นมาจิเราติเอาปองจักมาซุฮาเลลูยาเตอเอาป้องจักมาซุฮาเลลูยาอาเมนอาเมนจิจิจุกโลยาเตอเอาป้องจักมาซุอาเมนบีนาลูโกนึกเสร็จปีจินออีนูคริสโตเอมีตาซุเวขึ้นมาไม่ติไลนูซอรี่เนาะซุกูนึกเสร็จไลมาตีติโตดีมานีโกดีนีโกโลโลโปรทาดูโลเวตีนกะยีผิดผิดกะฉินผิดผิดชานผิดผิดบาคาฟลามผิดผิดခရစ်တော်ကိုယုံကြည်ကျွန်တော်နဲ့ညီကိုတော်ပါတယ်။ပြန်ပြီးပြောမယ်။ခရစ်တော်ကိုယုံကြည်တယ်ဆိုရင်ညီကိုကျွန်တော်နဲ့တော်တယ်။ကျွန်တော်ကိုညီကိုဒေးဗစ်လို့ခေါ်လို့ရပါတယ်။ဆရာဒေးဗစ်တော်ခေါ်ဆရာတို့။မဟုတ်ဘူး။ကျွန်တော်အမေကဒေးဗစ်ဘုံလို့ပဲခေါ်တယ်။ကျွန်တော်နာမည်ကြီးနဲ့အဖြစ်ဆုံးလို့ခေါ်ဒေးဗစ်တော်ဆုံးမှုဆိုပြီးဒေးဗစ်တော်မထဲဟောက်ဆုံးမှုဆိုပြီးအဲ့လိုပြောလိုက်။အမေကကျွန်တော်နာမည်ပြစ်ဆုံးနဲ့ခေါ်တဲ့အခါနေရမတတ်ဘူးလို့ဘယ်လိုခံစားရမှန်းတော့မသိဘူး။ပါလေငါနေ ਉਹ ဆရာဒေးဗစ်ကိုခေါ်ရမှာလားနေ့အမြဲငါနေ ਉਹ ဆရာပြန်ခေါ်ရမှာလားဒီတားဆုဝင်နေချင်းဒီတားမှာငါဆရာလို့တော့ခေါ်ထားတယ်ဒီကိုလို့လို့ပါတဲ့တယ်ဒီကိုဒေးဗစ်ကိုအာဒီကိုဦးတည်မောင်ထွန်းအလုံးဒီကိုတင်းတော့ဖြစ်ဖို့တော့ကျွန်တော်တိုက်တွန်းလာမလို့တော့ကြာအမဲမရှိနဲ့哦ဆရာဒေးဗစ်မူလာတဲ့ဒီကိုတင်းတော့ဖြစ်ဖို့တိုက်တွန်းလို့ဆိုပါတယ်ဆိုရင်အဲ့ဒီဘွာရတွေကိုဖြတ်ချတယ်နော်ခရစ်တော်ကိုယုံကြည်ပါလို့ပြောလဲဆိုတာအရေးမကြီးတော့ဘူး။ဘုရားသခင်ရဲ့မိသားစုပဲချင်းဖြစ်ကြပြီ။ညီကိုတော်ချတယ်။အားလုံးကိုကျွန်တော်မြင်တဲ့အခါမှာညီမတွေကိုမြင်တယ်၊အမတွေကိုပဲမြင်တယ်။ဒါပေမဲ့လူမျိုးတရားမှတရားတော်ပြီမဲ့အရင်ကရင်ချင်းဖြစ်ပေမဲ့ကြည်ပါလား။ကရင်ကရင်ချင်းဖြစ်ပေမဲ့ဘုရားကိုတည်တဲ့သူနဲ့ဘုရားကိုတည်တဲ့သူကိုဖြစ်လာတော့ဘုံမတိုက်ကြသေးတာဘူးလား။လူမျိုးသူပြီမဲ့ကိုယ်ွယ်တဲ့ဘုရားမတူတဲ့ခါကျတော့အချင်းချင်းတောင်းတာဖြတ်ချက်နေတာပဲ။ကျွန်တော်ကရင်နိုင်ငံမှာတိုင်းနိုင်ငံမှာ၃နှစ်နေခဲ့တော့တခါတလေညမှာတော့မအီရဲတဲ့ချင်းရှိတယ်။အတန်ကိုပဲမှာကြားရပြီ။ဒုံဒုံဆိုမှာကြားရတဲ့ချင်းလည်းရှိတယ်။ဒါဆိုရင်ကျွန်တော်လူမျိုးသူဖို့အရေးကြီးလား။ကိုယ်ွယ်တဲ့အဖဘုရားသူဖို့အရေးကြီးလားဖြစ်။ကိုယ်ွယ်တဲ့
I do not bring peace, but I bring sword. The match you should have, I think. You need the match here, that is how the match you could do you have. The match you have, they are the bad word. Zenita, me actually, me, could do the other kind of the other kind of solution. Yan West Harvey, who the Lord did him a parade, each man. Tu mai mă. Cline. Crian tatăna cu cea de oa. Tu iau cea plii doare cei. Pien tot doare cei mă. Crian cea sau cu erie cu foa. Erie. Mă ci ci mă toa pe la de ca cea. Erie mă ci de le. Crilo aia sa mă ne vece. Erie cea sau cu pa. Mă. Cline mă pa pa pia la tine. Te chine su ceau. Cline ale na tau. Arma tu lu crilo aia le ca ce ne vece. จ้าสาวก็พัดลงมาซ้อมทับเสร็จปิสาพัดนี่ทีมาตุ๊ยออกจากปริญญานี่เปลี่ยนแล้วอะไรมาอาชินะละสุดลงตุ๊ไม่มาจ้าสาวพัดออกไปอ่ะสิวะตะมาอยู่ที่มันตะคาเลยเหล่พี่หมดแค่ไหนอะกะเลี้ยงกว่ามาตะไหลอาชินะละมีเทวอยู่น่ะปลัดเลยอีทะเลปาปริญญาปาหมีอยู่น่ะไหลกัน ท่านเนี่ยไอ้ที่อ่ะไม่ซ้อมอ่ะเอาเสียจนเสร็จเปียวป่ะไอ้มาดูเนี่ยแต่จุบีมาเสร็จก็งูอยู่อ่ะดูอ่ะดาเนี่ยแหละเสร็จก็งูอยู่จมอย่างขึ้นนี่จ้ะไอ้ที่มาคู่อ่ะยะป้ายจ้ะเข้ามาอ๋อยะไอ้ที่ผิดๆอ่ะตะลานะลานะสิไอ้มาฉาได้เข้ามาไอ้อมาจีอ่ะเนาะเปลี่ยนฉาละเด้ไอ้กลีนี่ป่ะอติชินาปีไอ้หมู่เปลี่ยนน่ะ อ่ะมาลุงเนี่ยอ้าวลงมาซ้อมตุ้ยออกจ้าเลยงั้นนี่ทําไมล่ะนี่ไม่รู้เพียงเปลี่ยนอะไรเลยพวกกองจีรู้ทีนี้มาแล่นพี่มาจี้ค่ะแต่อ่ะมาตะติขันทอดอ่ะผมบอกเลยสุดตู้เต้ขึ้นมาหยุดดิไอ้นี่หยุดดิฉิมมาหน้าตายน่ะกะเลวรู้สุโกสบีชีชีเนี่ยหลุดเดียวอนาคตลาทอดมาไอ้กะเลกะเลชีดิกะเลชีดิฉิมมากะเลวล่ะลุกไปทอดดิเป้ตู้ไม่มาเลยพี่ผิดตาซะ ก้องเนี่ยขานากูเนี่ยตะช้าสิเลยไอ้ห่ากูลาลาพี่มาตู้แลมิ้วลาถีไปเลยลาถีไปเลยบาเลมติลาเลยไปเลยปี้ตู้เปลี่ยนตัวเลยไอ้หนูนี่ต้องเนี่ยเสร็จไปลาตัวเลยนี่กะเลียอ่ะเนียนน่ะเนาะปี้จม้ากะเลียโอเนี่ยนุ่นลาไตตัวเลยไอ้มาตู้เนี่ยจ๋าเข้ามาตู้เมียแลพี่เปลี่ยนเสร็จแล้วเปลี่ยนเสร็จแล้วไอ้มาเนนุ่มจ้าสาพี่มาพัดตะหินชุสุดาง่าเบ้เด้โหเปลี่ยนเลย อันนั้นไอ้ยัวตัวอาตาเลยเครียดขึ้นจ้ะแต่ยอมตัดดาเนี่ยยัวตัวอาตาอ้าลงเครียดเปลี่ยนพี่ยอมอะไรเจ้ายัวลงจุดเครียดป่ะผิดตัวเจ้าตุ๊ยอกจ้าป่ะเปลี่ยนเลยตัวแต่เจ้าจี้เลยจินอดีมาอัจฉะโหป่ะเปล้อฉินเลยสุลิญญาต่อไปเนี่ยกระจิงกระจิงชี้อยู่ฉินจ้ะชี้ชี้ชี้อยู่ฉินจ้ะกระยิงกระยิงชี้อยู่ฉินจ้ะตุ๊ยอ่ะแต่แม้อยู่ไล่တော့ตูเพ็ดไล่ตา เนี่ยตรงนี้จ๋าก็ไม่น่าหาซาตานขึ้นมาตุติดตัวเลยพอแล้วคริสต์ก็ยอมจีบสิทีโลไอ้ทางเป็ดตู้มาผิดเลยทีโลไอ้ทางเป็ดไม่รู้สิแล้วไปมาเชียงแควสก็ไปลิเมียขึ้นไปแม้ยอมจีบมุมตุกูคริสต์ตัวเดียวก็ชาเลยเดียวก็ไม่อยากรู้สิแต่เดียวก็บาเสร็จมีทาสมาซาติเดียวก็บาเสร็จสิว่านี่ๆเลยแล้วเจ้าจนเราเลยต่อยตัวเนี่ยไม่อยู่แล้วสร้างนี่ ที่ก็สร้างเลยจีนเราเลยฮาเลลูยาแต่เดียกกับบาเซ่จีนเราลุกตัวตั้งแล้วเนี่ยเกี่ยวกับวิวชีสองชิ้นเนี่ยมาปาชิ้นเนี่ยฮาเลลูยาไอชีสองชิ้นเปลือกออกมาตีทองชิ้นสุดแล้วคุณตัวเราจีนจ่ายเงี้ยฮาจีนเราเปลี่ยนเวทตัวมีชิ้นเราต้องเงี้ยนะนะยาขวาจะกาจาร์เลยจีนเราเลยไอยีเราเก่าเลยแต่ชิ้นสุดขวายน้ำมาเปลี่ยนเนี่ยชิ้นซาร์เราเงี้ยลาแต่ เพราะฉะนั้นเราไม่รับได้เงี้ยอะไรจะเอาใจไว้ตอนมีเสือเลยลูกจ้ะที่เราตีชาเปลี่ยนสีชาเช้าชาเทมาเงี้ยลูกเปลี่ยนเลยลูกไม่เปลี่ยนเงี้ยสิทำไมจึงมาเปลี่ยนเลยลูกไม่เปลี่ยนเงี้ยลูกเปลี่ยนตัวชาดีเดียวเขาเนี่ยจะเป็นมาเลี้ยงเป็นเช่นเงี้ยอันนี้เพราะฉะนั้นเราไม่รับได้เงี้ยลูกเปลี่ยนตัวชาดีเดียวเขาเนี่ยจะเป็นมาเลี้ยงเป็นเช่นเงี้ยอันนี้เพราะฉะนั้นเราไม่รับได้เงี้ยลูกเปลี่ยนตัวชาดีเดียวเขาเนี่
ta mẹ bên này nhét luôn phi phi đẹp nhẹ tàu bà này chỉ đi mà cha đi không nghe nghe xuôi là đẹp bà này nó nhẹ chỉ đi không nghe cha già thế mà nó nhét luôn nhẹ nhẹ luôn thì khám mà mình vô ta mẹ nhất sĩ tâm bệnh đi mà sao nhất sĩ luôn bùng sáng luôn vô thai nhất sĩ tâm bệnh đi mà rồi gặp chồng mà mình Hallelujah đây mà ấy à chỉ là do giáo cha mình mà tu ấy là do chỉ xong chỉ nghe mà bà tôi nói đấy cha già ดูเนี่ยกาสีนี่ล่ะอตุตัวนี่ล่ะเตี้ยออกปาตัวเตี้ยจังแค่แต่จะพูดกันได้ไงดูลีลีม้องนี่บาร์สุชิดูเตี้ยกับเครียดเตี้ยกับเครียดหมดเลยเตี้ยสุเนี่ยไปแท้ไปเนาะอะลุงชีซองชิชิอยู่ชีวิตเตี้ยจังเนี่ยไอ้ตัวลีเท่เนี่ยอะลุงเนี่ยตัวลูกแกแล้วจะเป็นโบนี่แกทําไมเนี่ยไม่ชงชิชิมันแท้ไปแล้วบาร์เลย ตรุเนี่ยเปลี่ยนตัวเลยมองไม่ถูกไม่ใช่หรอกดูดิอ่ะก็เปลี่ยนสีนี่แหละคือไอ้ดาบิเม่ลีเนี่ยมาတော့เตี้ยวก็ยุ่งจิตเตี้ยวก็ไม่ยุ่งจิตทุกปีสีพูดไม่รู้บ่าวฮาเลลูยาเนี่ยสรุปเปลี่ยนพูดว่ายีจิเด้เนี่ยไอ้เด้เตี้ยวไปอยู่ตัวได้สรุปว่าโหเลยเตี้ยวก็ไม่ยุ่งจิโลบ่ฉันสาแท้มาเดี๋ยวฉันเนี่ยมิงมาบ่าวมีซื้อสิเนี่ยไม่ฮู้ดอกกูเตี้ยวเด้อีดาบิเม่เตี้ยวขึ้นได้ยุ่งจิตทุกยุ
Satan jine pao lai ni no ni yak phit twa da bu. Tu wa lo phaya ta da mae yu lai da ba le Satan kle yu yu lai de. A di ma ni yak phit twa da ba lo le phaya ji mye ma ni yak pao mi me ni yak ba. A le ti yak ka yong ji de ti yak ka bu yong ji. Ti yak ka phit twa si de ti yak ka bu si. Di che de ya tei ji ji de. Da cha chin lo a chein ni ya ba law ma mi si lo bu. A khu a di ne kala pi twa bisa amount to kala ji yauk ma a ra bi ran ji kala le yauk daw me chi saung chi ni yauk daw me da ri chin lo nyo le ni na mo la da ma mo tat ya nai ngan yauk pi sa lut tha nai ngan so shi pi la shi chi ni ya taw me de da me tat ya nai ngan yauk sa lut tha nai ngan shi taw ma de chi ni ya no taw me de da me sa lut tha nai ngan ma shi daw kaung ni nai ngan me shi daw de hallelujah amen a che di ya ni chi chi so wa ကျွန်တော်တို့ရှိရွေးချက်တွေလည်းရောက်ကုန်ပြီအမေရိကန်ဆိုပြီးငငယ်ကလေးကစိတ်စိတ်သားလေးတွေနဲ့တက်ရှင်ခဲ့တဲ့သူဘယ်ယောက်ရှိလဲကဲအခုအိမ်မက်ကပြီးဆိုသွားပြီလေဆရာမခန္ဓာအရင်ဆုံးနဲ့ထောင်တယ်ကျွန်တော်လည်းဟုတ်တယ်နော်အဲ့ကြောင့်ခုနကပြောသလိုကျွန်တော်တို့အာ VOA Texan Eddie Radio Line ကိုချိန်မှအဲ့ဒီကလေးကကျွန်တော် English စာရင်းလေ့ကျင့်ခဲ့တာ Voice of America Washington DC VOA New York ဟာတခါလေစပိန်စီပိန်နော်အဲ့ဒီတော့ပတ်စံလည်းမရှိတဲ့ခါကျအင်္ဂလိပ်စကားလည်းအမကွာအမေရိကန်မှာကွာနေဆွဲဟာရှိခါကျယောဂထားတာအဲ့ဒီချင်းညောင်းတဲ့လေပြူတော့ဟိုအချင်းတကူထွက်ပြီးမှယောဂဆွဲဟာရှိနေမလားဒီပိုင်းနာကယူမှာလားနာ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 သူတော့ကဲသူနေစေးဆိုင်သူတတိယယောဂဆွဲဟာလေအဲ့ဒါလေးခုနေတော့ဟာဒီမှာတကယ်ထားနေတာယောဂမီးပွိုင်နာကယူမမို့ကျွန်တော်ကလေးညွနာကယူကောင်ဆိုရင်ကျွန်တော်တို့ကအင်္ဂလိပ်စာတွေအရင်ယူခဲ့တာဘယ်တော့ကြည့်အောင်လဲအင်္ဂလိပ်မနဲ့ညားတယ်ဆိုရင်ကြည့်အောင်စေလာခဲ့တာပေါ့ပေါ့ကြားတယ်ခုညရောက်တဲ့ခါကျတော့ဒီမှာတကယ်ရောက်တဲ့ခါကျတော့အာအင်္ဂလိပ်မနဲ့ညားယူဖို့အခုဒီတို့ပါလို့နဲ့ညားတယ်ကလေးတွေကမဲမဲတူတူဖြစ်ပါမစတဲ့စီးရင်စားပြန်စီးစားအများညာရှုပ်ညာရှော့တယ်နောက်ပိုင်းမှာအာနန္ဒေသူ့ကိုထည့်ပြီးမိမကြီးကျဆက်ကိုထဲနဲ့စီလာမှာအဲအမှန်တရားတွေကိုမြန်မာပြည်သူတွေတားရဖြစ်မှာအဲကိုကိုရှိပိုင်းလေးပြန်ပြောင်းအမေရိကန်တော့ပတ်စံလည်းမရှိဘူးအင်္ဂလိပ်စကားလေ့ကျင့်ဖို့ဆိုတော့ကိုကဘာလုပ်လဲရလဲရေခဲချောင်းရောက်ဖို့ဖြစ်လာတယ်ရေခဲချောင်းရောက်နေကျတော့အော်ဒါပေမဲ့အော်တော့မအော်ဘူးရေခဲရေခဲဆိုပြီးအော်မအော်ဘူးဒါပေမဲ့လေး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 ဆိုရောက်တာအဲ့ဒါတထောင်မြေရတဲ့ခါမှာရေဒီတတိလေးဝယ်အရင်နဲ့ကျတော့ listening sound American English ကအဲ့ဒီကလေးကချင်းခဲ့တာကြောင့်ဒီရောက်တဲ့ခါမှာငါးလေးတကောင်ကိုရည်ထဲလွတ်ချလိုက်လို့ဖြစ်သွားမယ်။တခါလေးရည်ကူးလိုက်တယ်လို့ပဲကျွန်တော်တို့ကအစင်ပြင်းဖြစ်သွားတယ်။တော့အသင်းတော်ထူထောင်လာတဲ့ခါမှာသူတို့ကအင်္ဂလိပ်စကားမပိုးတက်တဲ့စီရာတယောက်အယူကြီးတိတ်မရှိဘူး။ဒါကြောင့် interview တွေ VUB မှာစကားတွေမတဲပဲ interview နဲ့နိုင်၃နိုင်လို့အားလုံးဖြစ်နေတယ်။တိကျနဲ့ဖြစ်သွားတယ်ကြီးစိုးတော့လေ။ဟောကဲဒီမှာရောက်တာကဘာလုပ်မလဲ။ဒီရက်နေ့ဒီဖို့ပဲရှိရတယ်ဟုတ်တယ်မလား
chin chin dong sa ara cha cha lo tei ma kaung da ma ti ya ni ba lo do ma le ti phu be shi do ti ma chin lo sa lan ga so tat do ni ta ma mo nyi ma pi pyan twa le pyan twa cha bo ta ne ti chu ti nyi ma pi pyan twa chin chin ma nya sha do ni ta ke pyan ma su ne sin sa au me ta ke nya ma la so le malaysia tu pyo de ba nya ko yo ta ke twa ma la ma li li le ma kwe bi me สุดท้ายแล้วเนี่ยตะเกียงตั้วขึ้นมาหมดสิทธิ์กับสถานีทีนี้อ่ะสุขภาวะชีวิตจริงที่อเมริกันเนี่ยเบคแคมป์โอลุงตะมาดาอังกฤษเนี่ยนะพี่ที่มาลาเปียงซีเนี่ยจินโนรัวเมียนมาพี่เปลี่ยนชินาอยู่ไปเนี่ยเนเน่แผ่นเซ็งเนาะทีนี้อ่ะยောက်อ่ะทีนี้อ่ะมันมาปาลุเสียที่จัดๆซีเนาะอืมเยสจินโนรัวมาอี้จี้ที่สู้ที่ต้องพิชิตต้องช่องที่เราสู้พิชิตติคริสต์ก็สอนพูดสอนพูดที่เรา ສອງຕົງສອງໄດ້ສູ່ໄປບໍ່ສອງຕົງສອງສອງຕົງສອງສອງຕົງສອງຈິນໍອີສອງຕົງສອງຄືຄືຊາເພຍເດຄຣດໍສອງລາມສອງຫນາສອງທີ່ຈະຊາເພຍຊິນິດາຢູ່ມາສອງທີ່ຈະຊາເພຍອະຄຸເດທີ່ນາມະທະຄາມາມຍາດີຄຣດໍວ່າຈິນໍຍະອີເດຈິພິດເດ จีโน่ก็ตัศาสิชินะจีโน่นาเลยไปแค่เลยตวยแค่เลยกุญีแค่เลยไปยောက်ได้คําว่ากุญีแค่เลยโหคริสต์ก็สอนว่าจีโน่ยังไม่พอใจแต่แม้จะชุบเนี่ยคริสต์ก็สอนว่าคุณที่ไม่สู้ที่ได้ที่ได้ชื่อเนี่ยคริสต์ก็ไม่สอนไปเอาจ้องเลยเนี่ยฉันสาปิโรนเอาจีโน่ก็คริสต์ก็สอนไปก้องเกงถ้าจะคริสต์ก็สอนล้ําสอนแล้วสู้ผิดๆชาบัวไอ้มันตําบัวมา อี้จี้ซ้อมๆขึ้นตัวตัวเลยอ่ะดุติยะคริสต์ก็สอนผู้ซ้อมขึ้นเนี่ยดาบ่มาสอนผู้ซ้อมขึ้นสิบวชตะตะตาลงมางาบาลงมั้ยสิลงเนี่ยเปลี่ยนซ้อมขึ้นอ่ะงาตะตะตาลงมาคริสต์ก็สอนที่อมุรสอนมะดาบ่มาหุบโลกโลกิโลกุเตียตึกเป็นอมุสอนดาเลดุติยะอี้จี้ซ้อมขึ้นดาใบแม้จีนเอาตะตามาแล้วจีน อมุรสอนผู้คริสต์โดยอมุรสอนผู้อย่างจะทรงขึ้นไล่แล้วจังแจ้งสาจองตะเดแจ้งสาจองตะเดตุไดมุรสอนผู้แม้จินทร์ท้ายในงานมาตรงในนี้ได้เฉยมาอมุรสอนเลยกยีนีเนี่ยเล็ดด้วยพี่มาชีนเต็นหนอนี่มาตะชุดเนี่ยตั้วเลยจินทร์กยีนีเต็นหนอนมาตั้วตะชุดเนี่ยเนี่ยกยีนล้าเดจินทร์กยีนล้าတော့ไม่ติดดาแม้จินทร์กยีนีเนี่ยกยีนีสีมาตั้วแม้กยีนท้ายในงานกยีนเมียซุยောက်กยีนในงานกยีนีสียောက်เลยจินทร์ กยีนีเนี่ยเนี่ยเลยด้วยเนี่ยตรุโกกูญีเนี่ยมาซะเมถ้าตนาปุษยาปุษันเนี่ยจนตรุโกชินเอาเว้ยเลยสิกยีนีเนี่ยเลยด้วยเนี่ยกยีนีโกญีเนี่ยอะมากยีนีเนี่ยจนตรุอะทีมาปุษเนี่ยเล่มมานี้เลยไปได้เสร็จมาขันโนป่าวเลยเนาะจนตรุเนี่ยยอดมาตรงนี้ตรุมาจนตรุกยีนีจ้ามาหมู่รอซองแก้กาจะกยีนีเนี่ยชิชิมิตาก็เลยยาสิแก้มาเลเซียยอดเลยอมุรสอนเนี่ยอะกูดียอดตะคาเนี่ยตะคาเปลี่ยนซ้อมแก้เวียร์เฮาส์มาเป็นนี่ล่ะ
ဒီနေ့ဆုံးဖြတ်ပေးမယ်မနစ်ပြန်စိတ်လက်ကျတာတပုံကြီးပဲမနစ်ပြန်ဆုံးဖြတ်ပေးမယ်တပတ်မခါနဲ့တူလဲအများကြီးပဲနော်ဆက်ပွဲမှာတည်သွားတဲ့သူလဲကျသွားတဲ့သူလဲတပုံကြီးပဲအဲ့ကျအမှုတော်ဆောင်နေဆိုတာတကဘာလုံးမှာကဘာပေါ်မှာပျော်စရာကောင်းဆုံးနဲ့ဖြစ်တယ်လို့အခက်ခဲဆုံးရလဲဖြစ်တယ်အခက်ခဲဆုံးနဲ့ပြောမယ်ဆိုလို့ရှိရင်တော့မလွယ်တဲ့ဟာအမှုတော်ဆောင်ပေးဆိုရင် အတိခက်ဒီချိန်ကြီးမှာချမ်းသာဖို့ကောင်းစားဖို့ပြီးပဲဟောကြတယ်တခင်ယေရှုကအားနောက်လိုက်မဲ့သူကတိမိမိစာတိကိုညင်းနေမိမိလေဝါကိုင်းတော့ထမ်းနဲ့ချမ်းသာဖို့တခုမှမရှိဘူးတမန်တော်အမေရိကန်နိုင်ငံလာတာချမ်းသာစင်တာလည်းများတယ်ဒါပေမဲ့တခင်ယေရှုခေါ်တာမိမိလေဝါကိုင်းတော့ထမ်းဆိုတော့ suffering นี่กูกูญีไปอ่ะมั้ยสรุปกูกูเลยญีไปอ่ะแต่เจ้ามีมาไม่อ่ะนี่อมุรสาวนะมีมาอย่ามีมาสาวนะสรุปแล้วสรุปขึ้นนี่ทําไมจีโน่ญีเนี่ยอะตีนอซะไม่ถูกท้องมั้ยสรุปเขาจะเรามีมายินยามมั้ยห่าเสียมีมาไปยินไม่ได้เดียวจีโน่อมุตะบีเดียวจีโน่ไปกลิ้งช่องรอบยินไม่ยอมเทคสุดท้ายเลยเทคสุดท้ายเนี่ยจะลาไปเนาะพูดได้ล่ะแท้ช่องอย่างไม่ยอมมั้ยไอ้นี่มีมากอเลยยินพี่นี่ไม่ได้ยินยอดอ่ะซ่องญีมานี่ซ่องพี่มาไป
Dar mai cu a, mi-am iachit,
ကလေးမမွေးရှင်အမေဒီညီမတွေမဒီကိုမရောက်ခင်မလေးရှားမှာရှိတဲ့အချိန်ကျွန်တော်တယောက်တည်းပဲနေတဲ့အချိန်မှာတင်းတော့ဆောက်သွားတာရေကူးကတည်းကတယောက်ကျွန်တော်တွန်းချလိုက်တယ်တွန်းချလိုက်တော့ရေထဲရောက်မှတော့ရေမကွင်းလဲရေနစ်ဦးမယ်အဲ့ဒါကြောင့်မကူးလို့လည်းမရဘူးကူးရင်ကူးနေအခုအနစ်ကျော်လာတယ်တခါတည်းအစင်ညီမမှုတော့ဆောင်မယ်လို့ပြောတဲ့သူတွေလည်းရှိတယ်ငါဘလောက်ကြီးကောင်းဆောင်မှာကျွန်တော်တို့ကြံသေးတယ်ဒီရောက်တဲ့ကကျွန်တော်စာရင်းနဲ့စာအုပ်ထုတ်ပြီး Harry Potter စာအုပ်ဆိုရှင်အခုအပေါင်းတန်းလေးရသူရောင်းရတာသူစာရေးဆရာများ JK Rowling အပေါင်းတန်းလေးရဆိုတော့သူတပုတ်မှတစ်ချက်ရရင်တန်းလေးရဆိုအဲ့ဒါကြောင့်2003မှာသူ Super Rich အချမ်းသာဆုံးစာရင်းဝင်ထဲမှာသူအဲ့ဒီစာရေးဆရာမပါတော့တယ်အဲ့ဒါကြောင့်ကျွန်တော်လည်းဟာစာရေးဝင်အာစာရေးပဲအဲ့ဒါ A Best Selling Bookအကောင်းဆုံးဆောင်းလို့ရည်ပြပါဆိုဒီမှန်ထားအခုဒီ chapter 1မပြီးသေးဘူးရည်လိုက်တယ်ရည်လိုက်တယ်စိတ်အာမလွယ်ဘူးစဲဒါပေမဲ့အဲ့ဒီမရည်ခင်မှာကျွန်တော်ဝီစာလေးတော့ရည်လိုက်တယ်ဝီစာရည်တဲ့ခါကျတော့မြန်မာလိုအင်္ဂလိပ်လိုပြီးသွားတယ်အဲ့ဒီဝတ္ထုတွေရည်မယ်ဆိုရင်မပြီးနိုင်ဘူးအာယုကတခြားရောက်သွားတယ်ဒါပေမဲ့ဝီစာလေးတော့ဒီအချိန်ကြီးပြီးလာပါတယ်အခုစလုံးငါလည်းရအဲ့ဒါလေးတော့အမိုက်ကုန်းထဲမှာမပြစ်ချဘူးလို့ဝန်ကြီးပါတယ်။တကယ်ဝင်ပြီးမဲလို့ယူကြည့်တယ်။ဒါပေမဲ့အဲ့ဒီရွတ်ချင်တော့မနေပဲကောင်းစကတ်ထားတယ်။ဘာလို့လဲကျွန်တော်တယောက်တည်းတိတ်တဆီသွားပြီးအဝင်ကလေးဟောဖို့မလွယ်ဘူး။ဒါပေမဲ့ဒီကတော့ကျွန်တော်ရေးတဲ့ဝိစာလေးကိုဖတ်တဲ့သူတိုင်းမော်ဒယ်ကန်ဖြစ်ဖို့ကဲတင်ချင်းရဖို့အသုံးပြပါဆိုပြီးနေပဲစကတ်ထားတယ်။ဒါကြောင့်ဝေးပါ။ကျန်စီကောင်းကြီးပေးမယ်။ Indiana Police မှာဆရာ Moses June ကျေမိုးစစ်ကျုံနဲ့ကျွန်တော်တို့ရဝေးစားဝေးတာဆိုလို့ရှိရင်ကျွန်တော်တို့ညောင်ပဲရှိတယ်။ဟာသူဆက်နေတဲ့ကျွန်တော်အများကြီးပုံသက်သေရယူတာရှိတယ်။တတိကအသင်းတော်ဆိုလို့ရှိရင်ကဲတင်ချူချူစားပြီးဝေးငှကြတယ်။ကျန်တဲ့သူတွေကအသင်းတော်လို့တော့ပြောတာလူမှုရေးအသင်းတွေလည်းဖြစ်တယ်။အင်းဝင်ကလေးမဟုတ်တဲ့အသင်းကလူမှုရေးကစားနေတာ။အေးအင်းဝင်ကလေးမဟုတ်တဲ့အသင်းကတဖြည်းဖြည်းနဲ့တည်မှာပဲကြည့်နေ။ဘာလို့လဲ။အင်းတော်ရည်ရွယ်ချက်ကပါလေပင်တီကုတ်ဒီနေ့မှာပါဖြစ်တော့အင်းတော်ကူလာတာပေသူကအင်းဝင်ဒီဟောလာတယ်တန်ရှင်းတော့ဘူးညတော့တကူဆိုတာတော့ကြံတယ်အဲ့ဒါလည်းမမင်းနေဘူးအခုဆရာမိုးစဲရဲ့ကျွန်တော်တို့တရင်ကောင်းအခွင့်အရေးနဲ့တခါကြီးတွေ့ကြတယ်အေးညီတို့တရားအင်းဝင်ကလေးငါတို့တရားဟောတာဟုတ်ပါတယ်ဒါပေမဲ့ဘယ်နည်းပြောင်းလဲလေဆိုတော့ပြန်တွေ့အောင်ဆိုတော့တယောက်မှပြောင်းလဲသည်ဘူးဒါကြောင့်တန်ရှင်းတော့ဘူးညတော့တကူမပါနဲ့လူပြောင်းလဲဖို့မလွယ်ဘူးနော်ဒါကြောင့်ဟောတာဟောနံပါတ်1ဟောဟောဘာလို့လဲကျမ်းစာထဲမှာ go and preach ဆိုပဲပြောထားတာမာသဲခန်းကြီးနဲ့ဆက်ရှိအငယ်စကိုဖတ်နေပါမှာ go and preach the gospel to all nations လူမျိုးတကာတို့အားဝါ၍ဆိုတာပါတယ်အင်းဝင်ကလေးကိုကြားပြောကြားလို့ဆိုရှိနံပါတ်1ဝါရတယ်ကျွန်တော်တို့ကပါလဲ sit down and preach အရင်ဆုံးထိုင်ပြီးမှဆုတောင်းကျမ်းစာထဲမှာအရင်ဆုံးထိုင်ပြီးဆုတောင်းတာအရင်ဆုံးတွားခိုင်းတယ်အဲ့လိုဝါမပဲနမေလို့ခဏပြင်တယ်။ယော်ဒန်မြစ်ကိုသူတို့တရားတွေကတခါတည်းခန်းချောက်မလုပ်ဘူး။ခြေတော်တစ်ဖက်ချတာ။ယေဘရဟိမ်ကချလိုက်တဲ့ခါကျမှခန်းချောက်သွားတယ်။အကုန်မဟုတ်ဘူး။သူနင်းတဲ့နေရာလေးပဲခန်းချောက်သွားတယ်။အဲ့ကြောင့်ယုံကြည်ခြင်းနဲ့အချက်တစ်ချက်ဖန်လာတဲ့ဘုရားကအမှုကိုပြုတဲ့ဘုရားဖြစ်တယ်။ဟာလေလုယ။အဲ့ကြောင့်ယုံကြည်ခြင်းနဲ့လည်းတွား။အဲ့ကြောင့်ဒီမှာကျွန်တော်ရင်းကျွန်တော်လည်းကြိုးစားပြီးမှယုံကြည်ခြင်းကိုဘုရားလေးကိုတပိုင်းတိုင်းအင်္ဂလိပ်စာဆောင်တဲ့အင်္ဂလိပ်လိုလုပ်တဲ့နော်မြန်မာလိုလည်းလုပ်တဲ့အင်္ဂလိပ်ပြည်ကိုကျွန်တော်ဆုံးဖြတ်တယ်ဘာလို့လဲတိကောခန်းကြီးကိုငယ်16ထဲမှာဘယ်လိုပြောထားလဲမြာဒီရှင်ဘောလုကပြောနေတာအင်္ဂလိပ်ကိုမဟောလေအမင်္ဂလာရှိတဲ့ရှင်ဘောလုက Woe to me if I do not preach the gospel အင်္ဂလိပ်တရင်းစကားကိုမကြားဘူးစေနာအမင်္ဂလာရှိတယ်ရှင်ဘောလုကသူ့အနေနဲ့ယေရှုစစ်ချမ်းသာတာပြောလိုက်အမှုတော်ဆောင်တွေလို့ကိုယ်ကခေါ်ပြီးအဝင်ကလေးမဟုတ်တဲ့အမှုတော်ဆောင်တွေအမိမရှိတယ်။ဒါကြောင့်ကျွန်တော်တို့စားလိုက်တဲ့သူများထဲစေဖို့တပုတ်တူကိုကနင်းကစားပြီးမှနောက်ပိုင်းမှာအမိမရှိလို့စီချူတွေးချူတွေးတိုးတွေအကုန်ဖြစ်သွားတာဆရာကလည်းအမိမရှိရဆိုတော့အဲ့ဒါဒီအသက်လည်းမရှိချာဘာလို့လဲကိုကယုံကြည်သူတွေထက်ပါတဲ့စေဖို့အလူငွေတွေကိုကမှန်မှန်ကန်ကန်အဝင်ကလေးဟောရင်တော့စားထိုက်တယ်ပေါ့ဘုရားမှုတော့တကယ်ဆောင်ရင်တော့စားထိုက်တယ်ပေါ့ဒါပေမဲ့ကိုကဘာမှလည်းဆောင်မှုမရှိဘူးခရစ်တော်တော့ဘာမှလည်းလုပ်တာမရှိဘူးလူတွေတော့လည်းဘာမှလည်းမလုပ်ဘူး
dame ko da ne min ka sa la de ka a sa ma ji bu ba phit twa le mu ni chou de mu ni chou raw ba le kaung ni kai de chi chu twi chu twi to a kun yoga special disease de ni ya ni da chang chin lo di chan sa ji de ka ma chin lo in won ki li go ho ho chin so phin la da ba me ma ta de phya ni in won ki li ho da ho de a da a taw ma ta phet phet shi yi de nya ba ma tan shin lo ku ni lo ta ko go a ku အောင်မှာနှစ်ပတ်နဲ့ပြန်လဲအမှုတော်ဆောင်ဖြစ်တယ်။ဒါကြောင့်ကျွန်တော်တန့်ရှင်းဆုံးဘုရားကိုလည်းညာဘက်မှာအားကိုးတယ်။ပေးလာမှာအမှုကလေးဟောတယ်။အတောင်ပိုင်းဆိုနှစ်ပြန်လိုက်တော့ဘာဖြစ်သွားလဲ။ဟာလေလုယာ။အာမင်။ဒါမဲ့ကျွန်တော်တန့်ရှင်းဆုံးဘုရားကိုတကူမပိုင်လဲအမှုကလေးဘယ်တော့ဟောစပီလီမစ်တစ်ဆယ်လောက်50လောက်နဲ့ဆက်အမှုကြီးကြားလိုက်တာ။အဲ့တောင်လိုက်လာ။လမ်းမှာကြီးပေါ်တာ
ma ta phat net me ko a tei do a taw ma na phat net pyan khan cha ba so yong chi tu ri le a taw ma ta phat net le ma pyan ma ne a taw ma na phat sa lo le pyan ma hallelujah amen ina lu pyan lu so a taw ma na phat net pyan ma tin ni thong ตาเนี่ยเนี่ยปูนี่เนี่ยเฉยๆโยชะไอ้มาฉันรู้อย่างคิดขาจะตาเนี่ยป่าววินจินต้องจ้าเลยไหนว่ามาต้องขอเสียงมาตัวได้ไปยอมละทีมาจ้าเราอตองมานะเพ็ดเนี่ยมาบีน่ะบาเลสิมาจ้าไหลมาจ้าเราสิครับเฉยๆโยชะอตองมานะเพ็ดเนี่ยเนี่ยคริยันอตองมานะเพ็ดเนี่ยเนี่ยไปเนาะบาเลไปน่ะมายุ่งวุ่นดิสิ แจนเนตเป้มาตันชินโซวุญญิโนอะคงอาสละชิแล้วจ้ะสิอาจิยูดะตานเดียมเมริกามาอยู่เจ้าเปียงเนปุแล้วจ๋าๆอฉิงยูยะเมเนปุสาเทมาพะยาละคะคุณนิดจามาตออูโนสุเดปุกุเตียวยะคุณนิดอฉิงยูยะตันชินโซวุญญิโนตะกูบาละจิซาแล้วจ้ะตัวตอเอตันชินโซวุญญิโนตะกูปายเนาะคุณนะมินิดผิดเมโหยคุณนิด คุณน่ะมินเนี่ยคุณน่ะเนี่ยอาจารย์ปีติรู้ว่าตันชินโซวุญญิโนเนี่ยตะกูตะกูတော့အတုံးပြုပြီးအဟာကိုပြီးဟောလိုက်တော့คุณน่ะมินเนี่ยသိမှာဘူးပေါင်း၃000ပြောင်းလဲသွားတယ်ဒီလိုမျိုးอ่ะတောင်ပန်မစုံနဲ့ပြန်နဲ့ငဲ့ဟာလေလုယာအဲကြောင့်အတင်းတော့အတန်ရှင်းဆုံးဝိညာဉ်တော်အာကူပါဘာလို့လဲထိုတန်ရှင်းဆုံးဝိညာဉ်တော်ကိုငါစီလို့မယ်လို့ခရစ်တော်ပြောတဲ့ပါအတွက်လဲတင်းလို့ကိုမိဘမဲ့ခဲ့လို့
mẹ đi thì phi phi mà thì mình nên chỉ nói đó đấy mà ba mà lo tin rồi anh lý thì là sự chỉ đạo của chỉ đạo theo đó là mi ba mẹ tin rồi phi tôi là tin rồi nên nó cũng mà mi ba mẹ nó bị thua cái cũng là mi ba mẹ tin rồi phi chỉ là mi ba mẹ khuyên anh chỉ là vì như nó mà ba cũng là mi ba mẹ phi tôi là khuyên anh nữa mà lúc này khi đó áo yếm mà cho tôi bị xin lỗi nó tôi chỉ đạo tu yên quý nhân á phi chỉ nói nó lâu đã thế mà anh ta xin để bỏ ý chí đấy tu yên quý nhân nó á phi chỉ nói nó cái nó lâu đã thế mà su bút nào nô cha này bút xưa đã quyết đó yên quý nhân á phải tan này nhé hallelujah amen cho tin nó là khu để tin nó xuống trên England này mà bây giờ trong giáo phụ sĩ giáo đó xin thi sĩ đấy America này nhà Virginia mà tin nó tập ba to khát cha là bây giờ trong giáo là giáo lâu nhà tin while to do khore zee ne ma ya de so a ma la ne chi chi cha la shi ma a ma khan to ji po ma no mi ka taung ju shi bi de a ma khan to yi po mi ji ya ta taung ju bi a de no ri ya mi ba me ne phit chin mu so shi yin na shi do pu yin no le han pa tai ma ku ya me ta shi do pu yin no shi la ka no no ta le ta shi do pu yin no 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 ka lu ri ya la de ဒီမိတရားဟောတာပြင်လေလူရခွာရမေးဟာမောင်ရလိုက်တာဆိုစိတ်လုံးရှာပြင်ပြန်သွားကြတယ်နောက်တစ်ပတ်ပြန်ရောက်ဖို့မဆုံးနိုင်ဘူးဆံမကြီးနောက်တစ်ပတ်ပါစီရှိလေချိန်နောက်တစ်ပတ်ဆိုပြီးဆန္ဒဆောင်းနေတယ်အဲ့မဲ့တန်ရှင်းတော်ဝိညာဉ်တော်ပါကြီးပါလေကြီးလို့မရကြီးလို့မရချစ်လို့မရဖြစ်သွားမယ်တရားနဲ့တယောက်ညီဝေးချတယ်တရားနဲ့တယောက်ရှာဖြစ်ချတယ်တရားနဲ့တရားတိုက်နေခိုက်နေအတင်းပြောမယ်ဒါလေးတွေပါလေတန်ရှင်းတော်ဘုရားတကူလုံးမရှိဘူးဆိုတော့ကျင့်ပြီဒါကြောင့်ဒါတွေက
လူမျိုးဒီကုနာပုဂ္ဂိုလ်ရေးရတယ်လည်းမဆိုင်နဲ့တန်ရှင်းသောဝိညာဉ်တော်နဲ့နာအဓိကဆိုင်တယ်။ဟာလေလုယာ။ဒါကျွန်တော်ဟောတာလည်းနည်းနည်းရှင်းပြီးတင်တယ်ဒါကြောင့်ချုပ်ကဆရာဟောရှိလို့နာမည်ပေးမယ်ကျွန်တော်ခံပါမယ်။နော်ဆရာဟောရှိလို့ခေါ်နေရတယ်။ကျမ်းစာအင်းမှာဟောရှိဆိုတဲ့ဟာလည်းပါတယ်။ဟာလေလုယာ။တနည်းအားမှာကျွန်တော်ကလေးမျိုးမှာဟောတယ်။ကလေးမျိုးအဲ့ဒီလေတော်ရှိလို့ရှိတာ။အဲ့ဒီနေရာဆမ်းမဆိုပြီးလွေရတဲ့ဖြစ်တယ်။စဘာရိတ်တာကြာပြီ။နေရာ6ခက်ခက်ကြီးဖြစ်နေတယ်။ဘာကြီးမှလည်းမြောင်းကြီးဆိုတာလည်းမတွေ့ရဘူး။အဲ့မှာလမ်းလျှောက်ကျွန်တော်ကျွတ်ခိုင်းထောင်ဖို့ကျွန်တော်တကယ်ရှိနေတယ်လမ်းလျှောက်ပြီးရှိတယ်။အဲ့ဒီမှာတွေ့ရတဲ့များရှုပ်ကွေးနေမလားဘူးရ။တခါခြေတော့ငင်းတော့မစီနေဘူးတွေ့ရတယ်တခါပြန်ကြည့်တော့မှာဖားတိတ်ကောင်းတယ်တခါပြန်ကြည့်တော့မွေတွေလည်းတည်တယ်ကနန်းကောင်တည်တာတွေလည်းရှိတယ်ပဇူတည်တာတွေနဲ့အာနန်းစပေါ်နေတာပဲအဲ့ဒီလေတော့ဖြစ်ပြီးဆိုလို့ရှိရင်လူရဲ့ခါလာမှာဒါနဲ့အလားလားမလားစီကဘိုးပြန်ယူလာတဲ့ခါကျတော့အဲ့ဒီညမှာပဲငါးများပုံပြန်ထွက်လာတဲ့ခါမှာစပါးလေးတွေကဆိုက်ပြီးမှဘယ်လောက်ရှိတယ်စပါးလေးတွေကအခုနကဖားတိတ်ကောင်းလေးဘာမှလည်းမတွေ့ရတော့ဘူး။မွေတိတ်လည်းမတွေ့ရတော့ဘူး။ကလေးတွေပေါက်တဲ့မစီတွေလည်းဘာမှမရှိတော့ဘူး။ညီနေတဲ့မြတ်အာမလို့စိတ်လန်းဆိုပြီးနေတာဘာလို့လဲ။အောက်မှာတော့ဖားတိတ်ကောင်းလေးကရှိပြီးမှအပေါ်မှာစပားတွေကလွမ်းမိုးထားတာ။စပနံလေးရဲ့စပားလေးတွေကတလောက်လောက်ရှိကအာလို့တွေ့တဲ့မြတ်ရှုပ်ကစိတ်လန်းဆိုပြီးနေတာပဲ။ဟာလေလုယာ။မိုးရွာလာတဲ့ခါမှလည်းအပင်ပေါက်လာလို့ပင်စင်းနေရစပစပပင်စင်းနေအားလုံးကိုမမှုသွားတာဖြစ်တာအတင်းတော့ဝိညာဉ်တော်မူမယူအောင်ဘူးဆိုလို့ရှိရင်ဝိညာဉ်တော်မရှိဘူးဆိုရင်ဖားတိကောင်းနေကျွဲတွေ့ရမယ်မွေတိကောင်းနေတွေ့ရမယ်မစင်အနံ့နေထွက်လာမယ်တရားနဲ့တရားတိုက်လာမယ်ခိုက်လာမယ်အတင်းပြောလာမယ်ထုလာမယ်ထောင်းလာမယ်ဒါပေမဲ့ကျွန်တော်အားပေးခြင်းတယ်မူရလာတဲ့ခါမှာပင်စင်းနေဖြစ်တယ်ဝိညာဉ်မိုးအသိတော်မှာတုံလောင်းလာတဲ့အခါမြင်နေကြများအာစိန်နှံဆိုကြည့်နေတာပဲခုနကဖားတိကောင်းနေမွေတိကောင်းနေမစီတရားအောက်မှာပဲကြာခဲ့တယ်လို့ပဲမြည်ကြည့်တတ်မှာပြာချတော့တယ်လို့ပဲကျွန်တော်အသိပြောတာအမုန်းနေထူတာထောင်းတာတွေအောက်မှာပဲရောက်ပြီးမှခရစ်တော်ကနေရာယူလာတော့တာဖြစ်တယ်ဟာလေလုယာအဲ့ကြောင့်ဝိညာဉ်မိုးကိုစာမကြောက်ဆိုဝိညာဉ်တော်အသိတော်ပေါ်မှာတုံလောင်းပြန်တဲ့မာနာဆူတောင်းရမှာဖြစ်တယ်Hallelujah. Amen. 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 အဲ့တော့ဒီတော်ဘယ်၄၅လို့နောက်ပိုင်းဒီဒုတိယကဘာဆက်ပြီးမှာဒါအဲ့ဒီသတိကိုထွက်လာတယ်။ဟိုဂျပန်နေနဲ့အင်္ဂလိပ်တွေတိုက်ချင်းတော်ကိုတင်ပိုက်အဲဂျပန်နိုင်ပြီးတင်ကအဟိုအင်္ဂလိပ်ကပြန်တိုက်တော့အင်္ဂလိပ်မာနဲ့အင်္ဂလိပ်ကပြန်တိုက်တော့ပြန်နိုင်နေစားတယ်။အဲ့မှာချင်းတော်တည်တဲ့အချိန်မှာမှမရှိဘူး။အဲ့မှာ၆ခါကြီးဖြစ်နေတဲ့အချိန်မှာသူတို့အဲ့ဒီချိန်မှာသူတို့မြင်းနေအဓိကတော့လေအင်္ဂလိပ်စက်တက်တွေကမြင်းနေပါတယ်တော့လေဆိုတော့သူမြင်းနေစားမဲ့စားစာမရှိတော့ဘူးရှင်းတော့အဲ့ဒါကြောင့်ဘာလုပ်လဲတဲ့ပုံမီပြောပြပြန်ပြောပြတယ်ကျွန်တော်လည်းမမိသေးဘူးအဲ့မှာစစ်ဖို့ချုပ်ကြီးကိုသူတို့တရေပို့တယ်ရှင်းတော့တောင်းခါမြင်းနေစားစရာမရှိတော့ဘူးတဲ့ဒီမှာပင်စိမ့်ပါပါလည်းမရှိဘူးမြင့်တွေပါလည်းမရှိဘူးဒါကြောင့်ငါတို့မြင်းနေတေငါတို့ရှင်းခါပြက်မယ်သူကလုံးမလုံးနိုင်တော့ဆိုဆက်လက်မတိုက်နိုင်တော့ဆိုတဲ့အခါဘိုလ်ချုပ်ကြီးကစဉ်းစားတယ်။အမှအင်္ဂလိပ်ဘိုလ်ချုပ်ကြီးကစဉ်းစားတဲ့အခါကျတော့ဒါဆိုလို့ရှိရင်အေးယော့ငါတို့အဲ့ဒီပြဿနာဖြေဆင်းဖို့ဒီမှာလူတယောက်ကိုလွတ်လိုက်ပြီးတဲ့အဲ့ဒီလူတယောက်တပါးကြီးတဲ့အများကြီးအထုပ်ကိုယ်ထမ်းလာတယ်။အမှဟိုရောက်တဲ့အခါကျဟိုကချင်းတော်တောင်းခါလဲကြည်လိုက်တော့နေကမြင့်မှန်နေဟီဝဲပါလာတာ။ဟုတ်ကြည့်ဒီမိကမြင့်မှန်နေပါလို့ပါလေမြင်းတွေတက်ခိုင်းလေတဲ့ဒီမြင်းတွေမိကမြင့်မှန်တက်မဲ့လူတက်ဖို့တောင်းဖို့နေကမြင့်မှန်မြင်းတက်ခိုင်းရင်မြင်းတွေအားလုံးတက်စင်ခိုင်းရမယ်ဆိုတော့သူလဲကြီးရဲ့ရဆိတ်ဆိုတာမဲ့အမိတ်ပေးလာဆိုတော့လည်းနားမထောင်လို့လည်းမရဘူးဒီဟာဘာဖြစ်နေတာလဲမသိမြင်းတွေနေကမြင့်မှန်တက်ခိုင်းရမယ်ဆိုတော့ဟုတ်ကောမဟုတ်တော့ဘူးဒါမဲ့အမိတ်ကနားခံနေနေတဲ့မြင်းတွေမြင်းတစ်ခုမြင်းတစ်စီးတိုင်းမြင်းနေကမြင့်မှန်လေးတွေတက်ခိုင်းတယ်အဲ့ဒါအဲ့ဒီမြင်းတွေကမှတော့ထဲကိုလွတ်လာတဲ့ခါကျ
nhị cả à lòng chọc cả nị là nuôi gia thì sợ xa xẻo chi. Đà mẹ nhị nị nị can tát đâu bà phết toán đấy. Mẹ chọc cái nị là nhị thì à lòng thì lúc ta xin nị đấy. À là cha thì lúc quá thật khó đấy. À ya ba ya nị thì cũng xa lại đấy. Đấy là đấy thì nó mà mì. À đi gặp nhị nị là mất tình hữu. Thế xin này, đá cho thì lúc sắp đi mà tại quê đi bà đi mùi này nế lúc cha ra. Thế cho chỉ đôi lúc ở tết mà nhẹ chọc cả nề để hại ở ngoài yao ở nhà yao biết đó chọc cả nề để hại người lớn yao yêu chi chúng ta nên cảm như mà tây ya mẹ hallelujah hallelujah và bây giờ phía trong xem mà nó vẫn tắt hẳn nó chỉ nó nhẹ mà nó đổ ta mẹ nề cảm như mà cũng chỉ nó đi mà không mong là được không mà nề cảm như mà ta lại nó mới đi xin mà số gì thì không mong là chỉ nó tông khá lắm nào mà tôi chỉ là tông nào quay qua là xong. Ta mới mẹ chỉ nó, ta chết bên nào bị ngã bên bên nào, gì tao yêu nhà nào đấy, tông này có sức tay máu này. Đó là lấy cá mi mà ta đó, ô xì à xinh à, số kia đi khả chờ, mà lấy máu chiến sĩ ai. Sắp chỉ là tôi là chết chết yếu rồi. Bác ơi, ai đi lấy cá mi mà, ai yêu được yêu đi, chỉ muốn xì à khi ông xinh à số kia ông đốt ta. Nhi ấy yong và nu ông yong lúc ta đấy. Ta chẳng lưu điều chi đi khám mà ha, đi con mà chi đâu mà bước xuống được bộ chân rồi mà bà lấy nhi cả như mà đồ làm gì. Hallelujah, Hallelujah. Ta chẳng lưu điều chi đâu mà rồi bước xuống mà mà tu lưu đà la, tu lưu đà la. Tu ông mà biết số, chân rồi lại mà biết số. Ta mà biết số nên tu theo mà không nhìn phụ bà đâu nhỉ. Con số một cụm như mà giàu này mà bao hòa lý của kiện tay ta lại Hallelujah. Anh mà chúc của con có kiện gì nhau này Hallelujah. Ta chào tu giàu này phụ cái gì đó chỉ là sụ đau là chỉ là lúc chẳng là cháu tên đoàn làm mà giữ sự này cái chiến tiêu sĩ này cô đó cái bà chi giàu này gì bà chứ nó có tông như mà cái bà chi giàu này phụ sụ đau này tu tiêu sĩ này thế này nà lên nhí là mình nè à cái bà chi giàu này phụ như mà sụ xe này là tu nên mình nên tay ấy à thằng này cái bà chịu đau này bu anh ấy đã sụt đau đi này à cứ để tìm một đau này này đi u là gì để ý là nó chê là về đây làm mẹ lấy đi pi rồi cái bà chịu một đau này thì đây đây tân nhà mà đau này này làm bao nhiêu anh em mình làm mâm mì thì này tân nhà mà sụt đau này này đi ngã ta cái bà chịu một đau này khiến nên hàng này gì đau này lại thì ta sẽ cái bà chịu à đau này bu ta xin cho bà đó bố này à mà tôi ít ngà gì nó cơ bản chịu béo này không ngà chú sao này là sụt đau này là nằm mất đi quá cố gắng béo này làm gì hết rồi tôi ăn được béo này lại rồi Hallelujah. Ấy chẳng lưu theo cửa ấy thì có một béo này một lớp à tôi xét cả cái lớp trên này này rồi sụt đau ngà thế cô đó tôi cố gắng nhìn tắt cô chứ nó vừa đi cả nhưng mà tắt bị bảo là sụt đau này nghe được là Hallelujah. Hallelujah. Amen. Amen. Chẳng mấy năm được chẳng đúng số à à mà mẹ nên dù đi ra nề cảm nhưng mà bà luôn tin đi tôi bà nó lên nề cảm nhưng mà ta là dù bố có mà nhìn ta đổ ủng xuống là chào khi Yêu Sư tự tiêu của Nhi Sĩ Nhi Cá này thì bà Nhi Sĩ cũng nhận nhìn xì đấy dù đi bố bê lô mì lê lúc đó là được hay đi Nhi Cá ha mì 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 bê lô mì lê dù đi ăn tất bê lô bê đấy ha tất bê lô xuống thì khi Yêu Sư đi có mà chả thì tôi bà xì bê ấy tất bê lô khâu đó mà chắc sẽ có nên sử dụng ít lắm là ta khá biến là ta ta khá cũng như sử dụng tiền tốt để chẳng ra thành mà ta khá biến tốt lại là kẹp bởi lúc nhìn lên ô lưu đi em biết xí xí đế mẹ khó xí đế mẹ giá xí đế mẹ đi la lại cha ê thì khá đâu bác sinh nên mà khô trộn nên ta kẹp bởi lúc nhìn lên mà chẳng ta chúc có khuyên à này à dù đi à chỉnh khuyên đồ à tu chi phụ đồ à tí đế nếu mà bố xuyên lưu đi em có lẽ mà nhìn ta bố ta chú thì chứ nó cú này à lưu đi có mà chết này à khu tờ lo chứ được ai nó à tin nó à lưu trí đi mi khi nè chỉ nó sáu mươi biểu yêu chỉ nó sống sống quá già đấy mà tu mà lại chuẩn bị sang tây đảo để mình xin pasta lúc đã tận nết cho mình mà tu mà lại xe ha sự vị chỉ nhiều nhiều mình khó đào để mình xin ha sự vị biểu lại rồi tu lúc của bé chỉ nó chỉ bùng cha cô xia tao má đi cô lấy mất chết để tu đi cô xia tao má đi tao má mất khi nè tu đi sự vị chỉ nó tu lúc sụt đầu sụt đầu nó khảo cô đó tính ra tôi nhà bên khám mà phía của chị ba sa của chị được mình phía thế thế thì đồ toàn em mà tính mà phía thì nó bị sẽ gặp rồi
ဘုရားကိုချစ်ပါစတာကိုချစ်တဲ့ဆိုတော့နေသူလူတွေရဲ့အချစ်ကိုရစေနေလဲမေတ္တာကိုပေးလို့ရတယ်။ဟုတ်ကဲ့ဘလို့ပြရမယ်ဘလို့ခုအပတ်တိုင်းကျွန်တော်မတရားဘူးဆိုပါစတာချင်းဆိုတာရှိတယ်။ Praise worship ပြရတယ်ကျွန်တော်ပါစတာရင်ထားပြီးမှကြောညာစရာတွေကျွန်တော်ထားမယ်။ကဲခရစ်တော်ရဲ့မေတ္တာနဲ့အားလုံးတယောက်မချာကြီးဆုံးပါမယ်ဆိုကျွန်တော်ချစ်ပါတယ်။ I love you every one of you in the name of Jesus ကျွန်တော်စာပြီးပြောလာတာကပြီးလဲပြီးတော့ဆရာကြီးဂျေဇုတင်လိုက်တာဆိုတော့စစ်တာတွေကဒီညသမီးလာစားပါလားဆိုပြီးပြောတာတွေကစားလာတယ်ကျွန်တော်တို့ကလူတွေရဲ့မေတ္တာကိုပဲငတ်နေတယ်လူတွေရဲ့မေတ္တာကိုတောက်ဖို့ပဲစောင့်နေတယ်မျောလင့်နေတယ်အမှန်မှန်ကိုယ့်ဘက်ကနေအရင်ပေးကားကြည့်ပါလားလူတွေပြန်တုံ့ပြန်တယ်ဟာလေလုယာဟာလေလုယာသူဆရာကြောက်ဖို့ငယ်မျောလင့်နေကိုယ့်ဆရာပေးဖို့လည်းတတိယအောင်ဆိုမိနာကိုနည်းနည်းနိုးဆော်လိုက်ပါတင်းတင်းတော့Hallelujah! Hallelujah! Acha, jeno sabi ma alu, jeno tiri lu pro le alu na victory ni itu pasi suni tepung yidi. Alu ko jeno teki suni nama na cipari suni lu lagi. Eni ma tekupa lagi. Oh, siapa jemaru jemaru mita suni teki cipta lah. Tiap ko cipta bos lu.ဟိုရင်တော့အဲ့လိုမထင်ခဲ့ဘူးလေ။မထင်ခဲ့ဘူးလေ။လူတွေကကိုချစ်တာတော့မသိဘူး။ဒါပေမဲ့နှုတ်ကနေပေါ်ပြတဲ့ခါအော်ဟာလာဇီယာတကယ်ချစ်တာမလာတဲ့မိသားစုတွေတောင်မှခရစ်စမတ်ရောက်တဲ့အခါတစ်ခါပဲလာတဲ့ဖွင့်တယ်တမောက်ပတ်တိုင်းပြန်လာကြတယ်။အဲ့ကျွန်တော်လူတိုင်းမသိမတာလို့လေကိုထရဲနေမိသားတွေဆာမကြတယ်။ဒါကြောင့်ကိုနေကမြင့်မှန်ပြီးပြောင်းဖို့လိုအပ်တယ်။Hallelujah. ကျွန်တော်လည်းအရင်တော့ကိုလိုသူ့ကိုနေကမြင့်မှန်တောက်ပြီးပါ။ဒါဆိုနေရကြတာကျွန်တော်ကမလို့ဘူး။အမမကျွန်တော်နေကမြင့်မှန်ပြောင်းလိုက်သူအယောက်မချိုးပြီမဲ့ကျွန်တော်ချိုးသလိုမြင်နေပြီဖြစ်နေလေ။ဒါကြောင့်ပြဿနာဖြေရှင်းဖို့သူ့စီရင်နေစားပါဖို့ကိုဟာပြောင်းလိုက်ဖြေရှင်းပြီးသားဖြစ်သွားတယ်။ Hallelujah. Hallelujah. Amen. အကျဆရာကြီးကနေအဲ့ဒါနဲ့ပြောပြီးတော့ဆုံးပြောရအောင်အေးဝိညာဉ်တော်လို့ဆိုလာတယ်သူကနောက်ဆုံးလို့ပါတော့ထွက်လာတယ်ကျွန်တော်လည်းအာမမခံရဲဘူးတော့တကယ်ပြောတယ်နောက်ဆုံးလို့အခုကနေအေးသူကနောက်ဆုံးဆရာနောက်ဆုံးမနေခါရှိလဲနောက်ဆုံးဆိုတာအေးပေါ့သုံးလေးခါလည်းဆင်ရှိပါဘူးဆိုပြီးနောက်ဆုံးပေါ့ခုနကနောက်ဆုံးသူကနောက်ဆုံးတတိယနောက်ဆုံးထွက်လာလဲနားလည်းပြီးပါနော်ဘာလို့လဲကျွန်တော်မိုင်းနေရာချုပ်လာရတာကျွန်တော်နားလောက်တရားဟောလို့ဆူထိုက်ထားတာ။ဟာလေလုယာ။ဟာလေလုယာ။အဲကြောင့်မိုင်းနေရာကျူခီးမနေအောင်တော့အဲ့ဒါကြောင့်နှစ်နာရီလောက်တော့ပေးကြည့်ရခင်ဗျားတို့။ဟာ။ဘာလို့ဒီဆိုင်မကျတော့ချီလို့လာ။အဲကြောင့်လူဒီနဲ့စကားပြောတဲ့ခါမေတ္တာများများပြောပါ။ငါနှစ်ဟောဒီလိုပြောတော့ငါမုန်းတော့မုန်းတော့ချစ်တာပေါ့။အဲဇနီးနီယာဟွန်ဇေယောက်ျားနဲ့မိမသူတို့ဆောင်ရသည်မိထင်းနေပါလေလုံမိဒီပါလေလုံနဲ့စကားပြောကြအမှပြောကြရင်သူယောက်ျားချင်းမိချင်းကိုယူပြီးမှသူ့မိမကိုသူသွားချိလိုက်တာဟာပူတယ်ဆိုတော့ကျန်နေရမလုပ်လို့တားဆရာနေကိုချစ်လို့ပါဆတာပါအမလီဒီချင်းချင်းတော့ငါတည်ပြီးတယ်ဘယ်လိုပဲပြောပြောအေးအမမငါနဲ့ဒီလိုပြောတာကနေကိုဘူးလို့မဟုတ်ဘူးတော့ချစ်လို့ဆိုလို့ရှိရင်ကမှလူတွေကနားလေအော်လားအာလာတော့မယ်ဟာလေလုယာဟာလေလုယာအသင်းတော်မှာမေတ္တာများများသက်ဆိုင်ရေးစီစဉ်စေပါဟာလေလုယာအာမင်ကျွန်တော်ပြောမယ့်ပုဂ္ဂိုလ်တောင်မိတ်တော်ပြီးဆရာကြီးကနေသူတို့မိသားစုကနောက်ဆုံးတတိယနောက်ဆုံးတတိယနောက်ဆုံးရနောက်ဆုံးသူတို့လည်းသူကအဲ့ဒီဆရာကြီးကနေဒီဟင်ကြီးဆိုတာသူဒီသူ့ထဲမှာသိမဲ့သူလည်းရှိမှာပဲသူကတရှိစေလူတော်ကိုရှောင်းသွားပြီ။ဒါမဲ့တကြီး90 90ရောက်တဲ့ပေါက်ကြီးကြီး90 95သူ့မိန်းမ60 65ဆိုတော့ဒီတဲ့တိုင်းပင်အရင်တော့ကျတော့ပေါင်းခါစပါလေ။ဒီနေ့မရကျတော့ခြေလို့ဘဝခြေလို့မရစားလို့ဘဝပြောလို့ဘဝအိမ်လို့ဘဝနေလို့ဘဝသိလို့ဘဝအားလုံးကဘဝဘဝတာကြီးပဲတပြေးပြေးနဲ့ကလေးတယောက်တုံယောက်ရလာတာကြီးလို့မရနေလို့မရနေလို့မရအတူစားလို့မရတပြေးပြေးနဲ့မြစ်တာတက်တရားရှော့ရော့သွားတတ်တယ်နော်ဘာလို့မလဲ
ူဘယ်မဟုတ်ဘူးကျွန်တော်တို့လေဒါကြောင့်တနေ့မှာသူအိမ်ကပြန်မှာသူမိမအဲ့ရခါမှာဟူးဆိုပြီးသူပြန်ပြီးသူမိမထိခဲ့တာသူမိမအိမ်နေတယ်ဟောင်းလိုက်တယ်အာဟောင်းလိုက်တယ်ဒီမှာမိမလေးနဲ့ဟောင်းတာရှိတယ်ဟောင်းတာရှိတယ်ကျွန်တော်ခုလိုပေါ့ခင်ဗျားတို့ရည်ရွယ်ပြီးပြောတာမဟုတ်ဘူးလားသူမိမဟောင်းလိုက်တယ်ဟောင်းတာမယေရှုရှင်ကျွန်တော်ကလည်းတွားချင်တယ်အမလေးဘီနာမရှိဘူးတမန်လည်းဟောင်းနာမပီးမျက်နှာကြည့်လိုက်တော့တရေမျက်နှာကြီးတဲ့ကြောက်စရအောင်လိုက်တာလေကွာအာဘာလို့လဲလူကမနစ်ထားလာတဲ့ခါနဲ့ညအိရာကိုတစ်ချိန်မှာအဆိုးဆိုးနဲ့တိတ်ပါပြည့်စီရမနစ်ထားလာတဲ့ခါမျက်နှာကိုသိခင်အရင်ကြည့်မျက်နှာလုံးဝမလာဘူးဘာလို့လဲအနေခါရီမလေးရသည်မေကပ်ရမလေးရတယ်အဲ့ဒီချိန်မှာလူကဆုံးဆုံးပြီးညအဲ့ဒီချိန်မှာလည်းတပ်ပုံရိုက်ချင်ကိုကကိုတပ်ပုံရိုက်ချင်အင်းနေအဲ့ဒီချိန်ကတပ်ပုံရတာပြန်ပြီးချက်တိနာကောင်ဆိုပြီးပြောတော့မဟုတ်ဘူးတော့အဲ့ဒီချိန်မှာတော့တပ်ပုံရတယ်ပြန်ကြည့်လုံးဝမလာဘူးခုနမျက်စိရတယ်ဘူးပုံစံကမကြောက်မစက်တဲ့ဒီလူဖြည်းဖြည်းကြီးနေတယ်အဲ့လိုပုံစံအချို့ဒီစီမှာအကြီးတွေပါလေးချက်လာမျက်စိတွေနဲ့ပြောလို့မရဘူးတားနဲ့သူမိမကြီးတော့သူညာစိတ်ကကြရတယ်အဲ့ရောက်ကသူမိမလဲနေတာတောင်တော့မိမလားတားကြတော့ရှိတယ်သူမိမတေချာပြန်ကြည့်သူမိမစစ်ပဲသူမဟုတ်ဘူးနောက်တယောက်မိမမဟုတ်ဘူးသူမိမစစ်တားပြီးမဲ့အာညာစိတ်ကကြရတယ်အနာမှာကမှမအိတ်ချဘူးလေဝေခါပြီးသူပုပ်ပုပ်လေးပြောပြတားပြီးမဲ့ချီဒီခါကျတော့ခုပေါ်လာတယ်သူအနာမှာတောင်ပဲအေးရဲတော့ဆိုတော့အော်ငါစိတ်ဓာတ်မှန်တော့ဘုရားသခင်ကအေဖက်ခန်းကြီး6ထဲမှာမျိုးသားတို့တိမ်နှုတ်ရဲ့ဇနီးတွေကိုချင်ပါဆိုတာပါဒါမဲ့ငါမိမကောင်မှမချင်နိုင်တော့ဘူးဒါကြောင့်ငါပဲလူလားဆိုမှသူကလည်းအေးမဟုတ်တော့ဘူးဆိုပြီးအခန်းထဲသူစုတောင်းခါနေတော့ဘာမှမသူစုတောင်းနေကိုတော့ကျွန်တော်မိမကျွန်တော်မချင်နိုင်တော့မြင်တဲ့ခါမှာကျွန်တော်ကြောက်အောင်ချက်သွားတယ်ကျွန်တော်မိမကိုကျွန်တော်လုံးဝမချစ်နိုင်တော့ဘူးကျွန်တော်ကိုမေတ္တာတတ်ပေးပါမေတ္တာဖြစ်ပေးပါလို့ပြောဆိုရင်ကျွန်တော်မိမကိုကျွန်တော်မချစ်နိုင်တော့ဘူးမဆပါပါဆိုပြီးစတောင်းတယ်နိုင်ဝလာစတောင်းတာသူခါနေနေဝိညာဉ်တော်လည်းပြန်ပြေးလာတယ်ထွက်လာတဲ့ခါမှာခုနကသူတရေလို့ထင်တဲ့မိမကိုပြန်ကြည့်ခါကျအယားကောင်းကင်သမားလို့ပြန်ထင်တာအာငါမိမတလောက်ချောတာအမေမတိရတော့ပြန်ချစ်တာလာသူမိမအမြင်ကမျိုးဒါဆိုလို့ရှိရင်သူမိမလို့လာသူပဲလို့လာသူပဲလို့လာအဲဒီမှာအဲ့ဒီကနေစပြီးသူတို့ရဲ့အင်ထောင်ရင်တက်တာကပြန်တက်ပြန်စပါလေလမ်းစမ်းလာလေဒါကြောင့်လူတွေကြီးလို့မရတော့ကိုယ်ဇနီးသားများတွေကိုလည်းကိုယ်ယောက်ျားတွေလည်းကြီးလို့မရတော့ဘူးဆိုရင်နံပါတ်တိထားပါကိုနေကမြင့်မှန်လိုနေတယ်နေကမြင့်မှန်တတ်ဖို့မမေ့ပါနဲ့ဟာလေလုယာပြားစီတော့ဒီကိုတော့မေတ္တာပေးပါကျွန်တော်သူ့ကိုမချစ်နိုင်ဘူးမခင်နိုင်တော့ဘူးချမ်းသာထဲမှာ love one another အချင်းချင်းချစ်ကြတော့ဆိုတာပါတယ်ဒါပေမဲ့သူ့ကိုမချစ်နိုင်တော့ဘူးခရစ်တော်နဲ့ညီကိုဖြစ်တယ်အသတိသားချင်းလည်းဖြစ်တယ်တလေထဲရှိရတရေထဲတောက်တာအမှမော့စကပြန်ထည့်တယ်တရေသားထဲတုံးတာဆိုတာဒါလည်းဝိုင်းကြီးကြတယ်မော့စကလည်းပြန်ထည့်တတ်တယ်တလေထဲရှိတာဟုတ်ပါတယ်တရေထဲတောက်တာတရေသားထဲတုံးတာဆိုတာယူစနာပဲပြန်ပေါ်လာတယ်ရန်ကုန်အခြေအနေပြန်ပေါ်လာတရေသားထဲတုံးတာနော်တသိန်းတော်ကနေရာမှာပဲနေတယ်တမိကားစုလည်းဖြစ်တယ်ဘုရားခင်မိကားစုဝင်နေလည်းဖြစ်တယ်ဒါပေမဲ့မချစ်နိုင်ကြဘူးမဆလာတဲ့တရားများတယ်လည်းဆိုလို့ရှိရင်စပါလို့မရတော့ဘူးလို့နော်အဲ့လိုဖြစ်နေပြီဆိုလို့ရှိရင်နံပါတ်1ဝိညာဉ်ရမှာပုံပြီးရင်းချစ်တဲ့သူကကျွန်တော်အတိပေးချင်တယ်အခန်းလေးကိုတော့မဆုတောင်းပါကိုတော့သူ့ကိုချစ်နေဘူးကျွန်တော်မေတ္တာတတ်ပို့ပြီးပါကျွန်တော်နေကမြစ်မှန်ကိုလဲပေးပါဆိုလို့ရှိရင်ငွေသသိန်းတောင်းတာတစ်ဖျားချင်းအနာအနေနဲ့ပေးမယ်တဲ့ဟာလေလုယာအာလေလုယာဒါဆိုလို့ရှိရင်တော့ပျော်စရာတော့အလုံးမတည့်ချာဆိုဒါနောက်ဆုံးနောက်ဆုံးဖြစ်တော့နော်အလုံးမတည့်ရကျွန်တော်ပြန်စက်ကကြမကောင်းဘူးလားအလုံးတည့်မချစက်ကစီချင်နော်အလုံးမရှိမရအောင်ဒီကြားတဲ့ဒီကနာ
ဘယ်ဘက်ဝင်ပြီးညာဘက်ပြန်ထွက်တာလို့ဖြစ်စီပါနဲ့ဆုတောင်းရဘုရားရှင်လမ်းဖို့ပြင်နေတယ်မခုလို့နေနဲ့ဖြစ်တရှိနေခုလို့ပါပါလို့ချမ်းသာတယ်မှာဒီတဘာတွေပြကိုခုလို့တကယ်လို့အချင်းတို့ရဲ့ပြကိုလည်းခုလို့ပါဆိုရရှိဘုရားရဲ့ဘုပြကိုခုလို့ဖို့သူညာဖြစ်ဖို့ခုလို့တဲ့ပေါ်မှာချိန်ရတယ်ဒါကြောင့်အားလုံးကကိုယ်ပေါ်မှာပဲကိုယ်ဘာဝမြင့်မှပြောင်းဖို့ပဲကြီးတယ်။ကိုယ့်ရဲ့အနေကမြင့်မှအတိတ်သက်ဆိုင်ဖို့တချို့တွေကလိုအပ်နေတယ်။အားလုံးဆုဆောင်ကြပါစို့။အားလုံးကြောင့်ချက်ဆုဆောင်ရအတန်နဲ့လွတ်ရအောင်ဟာလေလုယ။ဖာဖျာခြင်းယေရှုသင်းတယ်။ဒီကနေ့ခရစ်ရှင်အလိုတော်ရှိတဲ့ကျွန်တော်ပြောခိုင်းတဲ့စကားတွေကျွန်တော်ပြောပြသွားပါမယ်။မဆာကဖာဖျာခြင်းကျွန်တော်ကိုယ်နဲ့ဆက်ပြတာနဲ့နည်းနေပါဘူး။ခုလို့ချင်းပါရမီကိုပေးပါ။တိခါတက်တဲ့ပါရမီကိုပေးပါ။ดุญญาก็บาเปียอะกองเนตะเดญิมาก็ไปบาปาเนกาญิมาอะเตอะยอกสีนาโตตัดสินไปบาชิชิจิตาเนกาญิมาก็ไปบาไซนาสุมีเนเนกาญิมาอยู่ไปบาครับฮาเลลูยาบะยาคิพันซินทาเดลูโกลูไทเมญิมีบาชิเสียนีเนมีตัดโกเยตมาสาบาตองติบาบะยาคิจีซูเตนาฮาฮาเลลูยาจีซูเตนาฮาเลลูยาจีซูเตนาThank you, Jesus Christ, hallelujah. Amen. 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 Amen.เสียชื่อตองจิตก็จิตตะจิตรูปอะเดรูปอะเมชินะเจตุปิถั่วลายบาโลกังไกลไกลตอละกองบ่เนาะพยาธิณตาอยู่นี้ชินะตุตอละกองพยาธิเยดูปัจฉิเปียนตุฐิชินะขันธ์ษาชินะตุปิตอละกองอะชิกูถั่วไปล่ะจิตรสุตองไปเนาะจิตรจีมาลาดาอะดิตละหินะพยาจิตรโพสาไปล่ะพี่ดิชินะถั่วบาตุเหมียวมาชีบาเนกูถั่วไปชีบาชินะตุชิชิกูถั่วละไปบาจิตรสุตองไปเนโลกังไกลไกลเนี่ยผิดผิดအခါနာကမှကျမ်းမချင်းအလုံးစုံလိုအပ်တဲ့ဟာတို့ရှိရှိကိုရဲရဲထွက်လာအမြင်ထွက်လာတော့ကျွန်တော်ဆုတောင်းပေးမယ်ဒီမှာရှိတဲ့ဆရာမတွေလည်းဆုတောင်းပေးမယ်သူကြီးတွေလည်းဆုတောင်းပေးမယ်ဘုရားကအဲ့ဒီအတွက်ဘုရားပြုပါဖြစ်တယ်ဟာလေလုယာယေစီတော်တဲ့ဆိုင်ရေစာငတ်တော်ကနေတော်တမင်းငယ်လာအဝိနည်းငါရီเสียงตาเยนีดาชีวานิมิยิชิโตตะสัยเยสีโตเตสัยสาหะตองตาเนโนตะมิเยนาမြင့်တာလည်းလိုအပ်နေတဲ့ဟာကိုလို့ရှိပါတယ်။ယနေ့ပြည်ဖြစ်ပြီးပါပါဗျာ။
အပြာကြီးရစ်တစ်ပြီးကိုရောထာမလာတော့မြစ်သားကြီးလွှမ်းချုံပြီးတော့ပါအမြတ်ကိုချစ်စက်သောစိတ်ကိုဒီနေ့ပြန်လည်ပြီးတော့ပါဟာလေလုယာကိုရောကိုချစ်စက်သောစိတ်ကိုပြန်ပြီးပါဟာလေလုယာကိုရောမှုတော်ဆောင်တဲ့လူတွေကိုချစ်စက်တဲ့စိတ်အထူးသဖြင့်ပြီးတော့ပါရှင်ဟာလေလုယာHallelujah, Father, you put a back on the Nita and be on the top of Chisatos, Nita with Yakiba. You will chisat on Nita Siku Yakiba. And now the chisat on Nita Siku and Yakiba. Hallelujah, Father, you can Nikola down to the Nita. Dean Jarki Tara Jarku, sing a little to Yes, Fancy, the Chilos will be with you, Ladi, and look about Ladi. Carki will chisat the Siku Piba.လူတွေကိုချစ်နိုင်သောစိတ်ကိုပေးပါဘာ။မူတော်ဆောင်တွေကိုလည်းချစ်နိုင်သောစိတ်ကိုလည်းပေးတော်မူ။ဟာလေလုယာ။ရှုနာမနဲ့ကိုကောင်းစေပေးပါ။အသုံးပြုတော်မူအားပိတ်သက်ပေးတော်မူ။ဟာလေလုယာ။ဒီရှုနာမနဲ့သူ့ကိုကောင်းစေပေးပါ။ဟာလေလုယာ။ Jesus Christ ။ခရစ်ယေတာကိုလည်းအသုံးပြုတော်မူပါ။အမြတ်ကြီးမိမိရဲ့စိတ်တာမှာမေတ္တာနဲ့ကြော်နေတဲ့ယနေ့ပင်ဖြစ်ပေးတော်မူပါ။အမြတ်ကိုချစ်တဲ့သောစိတ်ကိုပြန်ပေးပါ။လူတွေကိုချစ်တဲ့သောစိတ်ကိုလည်းပြန်ပေးပါ။ဒီခံတဲ့ကိုစိတ်ကလည်းပြန်ပြီးပါပါအတိတ်တခံပြန်လေမြစ်တာနဲ့ဝေးခွာစီပါဘုရားအတော်ပြုတော်မူပါသိတဲ့ပြေတော်မူပါအာလုယဘုရားတို့တက်တည်ဖြစ်စီတော်မူပါဂျေဇုအာအာထာတို့တာဖြစ်စီပါအသေးမဟုတ်ဥစ္စာကူးညွနိုင်တော့တာလည်းဖြစ်စီတော်မူပါရှုနာမယ်ကောင်းစီပါအာလုယ Thank you Jesus Christ ဟာလုယအပြာကြီးကိုရရှိသမီးလည်းဘုရားယေရှုနာမနဲ့တောင်းကြည့်ပါဟာလေလုယာဆရာမဘာဘာမရှိဘူးရှင်ကိုရောတက်တည်ဖြစ်စီပါမေတ္တာတတ်ကိုတာယူပြီးတော့ပါမေတ္တာဖြင့်လွမ်းချုံတော့ပါဟာလေလုယာညာကိုချစ်တဲ့သောစိတ်လူတွေကိုချစ်တဲ့သောစိတ်မိသားစုကိုချစ်တဲ့သောစိတ်အများကအစီခံသောစိတ်ကိုပြီးတော့ပါအများကကစားရကဲ့မိခင်ကောင်းဖြစ်စီပါဟာလေလုယာလူမျိုးတကာမိခင်ဖြစ်စီပါဂျေဇုတည်နာဒီနောက်တော့တာယတော့ပြုတော့မှာပါဗျာဒီချိန်ကိုဒီရှုနာမယ်ပြောစောစံတာတော့ရစီတာအဘူးရှင်ကယေရှုနာမယ်ကောင်းချီးပေးပါဘီအနာကုမချမ်းပါတဲ့ရတဲ့ယေရှုနာမယ်ချမ်းပါခြင်းရစေပါဒါချက်တော့အာဘိချမ်းပါခြင်းလုံးစုံရပြီတွေ့ချီးကြော်ပါဤဟာလေလုယာဆန္ဒမာနနဲ့လောကရှိတယ်လို့ပြောပေမဲ့တခီရှုနာမတော်မှာဒါချက်တော့အာဘိတော့ဒီနေ့ဖြစ်တဲ့အတွက်ယေဖုယာကိုကြွေးကြော်ပါဤအန်ချစ်တော်အမိတော်ကိုမှာတော့အန်ချစ်တော်အမိတော်ကိုညာညာဖို့ရှိရမယ်ညာညာဆက်ကဲလောကတွေကိုရှင်ရမယ်ဟာလေလုယာဟာလေလုယာရှင်ဘုရားကိုချီးမွမ်းပါစေပါအောင်အမှုတော်ကိုအခြားစီကောင်းချစ်ခါလေးတော်ဆောင်ပါစေဟာလေလုယာရှင်တော်တဲ့တရားရောက်ရစေအတ္တတရှိဘုရားမကပြန်ချမ်းချအလုံးစုံနဲ့ချစ်ပါတော်မူဟာလေလုယာအတိတ်တော့အမှုအားထားကိုဆရာကြီးတကူးချီးမွမ်းလို့ဖြစ်စီပါဟာလေလုယာပါတယ်ဘုရားပါရှင်ကြီးဘုရားရှင်ညစ်တာကတော့တာယူချက်ဆီလို့ဘုရားကိုချစ်တဲ့မေတ္တာပြန်ပေးချင်လူတွေကိုချစ်တဲ့တော်လေးမေတ္တာကိုပြန်ပေးပါအတိတ်တော့ကိုချစ်တဲ့မေတ္တာတွေပြန်ပေးပါဒီကနေ့ပါတယ်လက်ပြန်ပေးပါရှင်Thank you.
I'm not afraid to die.